ရာဒီချေလို့နော်ပကံချောင်းလေးစပြီးတော့ပြောမယ်ပကံချောင်းကနော်စမများပါဘူးနော်ဒါပေမဲ့ဒီချေကြီးခရိုင်တင်လို့ပါပဲချေကြီးကနော်ဒီအမိုင်းကိုနော်အဲပကံချောင်းကိုဒီစာအုပ်ထဲကအပြင်ပေါ့နော်ကျောင်းသားသေးသေးအဲတည်သွားဖို့ဒီချေကြီးကပြီးကျင်တာကြောင့်လို့နော်ဒီကဝေါ်ပရပယ်တော့ထားပါတယ်အဲ့တော့ဒီကျေးကြီးတို့ကနော်ဒီပကံရဲ့ယဉ်ကျေးမှုအမူအနှစ်ကိုသင်တဲ့နေရာမှာအနောက်ခံသမိုင်းရဲ့ပကံခေတ္တတဏှိကအစောင်းကြီးဗုဒ္ဓယောဂဝါစင်လို့ပေါ့ဒီနေ့ဒီနေ့ဒီကျေးကြီးပြောမှာကဗုဒ္ဓယောဂဝါစင်လို့ဒီအကြောင်းပြောမှာနော်အဲ့ဒီမတိုင်ခင်ဒီကျေးကြီးကပါဠိနဲ့ပြောခြင်းလေဆိုတော့ပကံဒီနေရာပေါ့နော်အဲ့တော့ပကံရဲ့ဒီနေရာကဘယ်မှာရှိတယ်ဆိုတော့ဒီကျေးတို့အေယဝရီမြစ်ဝန်းတွင်ပြန်မှာရှိတယ်အဲ့ဒါကိုကြည်ကျင်အားဖြင့်ဒီကျေးတို့ကဘာသိရလဲဆိုတော့ဒီကျေးတို့ကနော်အဲဒီကျေတို့ရဲ့နော်လူသားတွေရဲ့ယဉ်ကျေးမှုကဘယ်မှာစတယ်ဆိုရှင်လေနော်မြို့ပွင့်မြေမြေဒေသမှာစတယ်ဆိုတာဒီကျေစပြီးတော့လက်ထပ်ပြီးကြရပြောခဲ့ပြီးသားဖြစ်တယ်အဲ့ဒီတမိုင်းရဲ့ဖြစ်ရမှာဒီကျေတို့နိုင်ငံမှာလည်းဒီကျေတို့တိုက်ဆိုင်စစ်ဆေးကြည့်လို့ရတယ်ပေါ့အဲ့တော့ဒါကကျင်းတမိုင်းကနော်ဟိုတကယ် historical event လားဆိုတာကိုဥပ္ပါဒါကိုစဉ်းကျင်သုံးသပ်လို့ရတယ်ပေါ့ဒီနေရာကိုပြောမယ်မြန်မာနိုင်ငံရဲ့အလဲပိုင်းမှာရှိတယ်အဲ့တော့ကျောင်းသားကိုစာရေးပြလိုက်တဲ့အခါမှာကျောင်းသားကနော်သိမှာမဟုတ်ဘူးမြန်မာနိုင်ငံရဲ့အလဲပိုင်းဆိုတာနော်အဲ့ဒီအခါမှာကျေတူကနော်မြေပုံကိုပြပါလို့ပြောခဲ့ပြီးသားအဲ့တော့သူရဲ့ရာသီဥတုကိုကြည့်မယ်ဆိုရှင်မြန်မာနိုင်ငံအလဲပိုင်းဆိုတော့နွေမြေဒေသဖြစ်တယ်နော်မိုးနေရေရှားရပ်ဝင်ဖြစ်တယ်အဲ့ကြောင့်မို့လို့6တွေ့နိုင်မယ်ပေါ့နော်6တွေ့ရဲဆိုတာအပင်ကနော်ဒီအပူပိုင်းဒေသမှာပေါက်ရောက်တဲ့အပင်ကတော့ရှိပါတယ်နော်ဒါပေမဲ့အဲကျန်တဲ့နော်ဒေသတွေလို့နော်ဟာလာမိုးမများတဲ့နေရာတွေလို့တော့သူကအပင်စိမ့်စိမ့်ဆူဆူရှိဘူးပေါ့အဲ့တော့ဒီပုံဝင်ချက်ကိုကြည့်မယ်ဆိုရင် ERV မြင့်ရှိတယ်နော်ပြီးတဲ့အခါမှာနော်တောင်စင်တောင်တန်းကနော်သူ့ရဲ့အနောက်ဖက်ကိုအရှိပဲမှာဟိုလှန့်ကျင်မြင်ရတယ်ပေါ့ဆိုတော့မြေပြန့်မြေမြင့်ဖြစ်တယ်ဆိုတော့အဲ့ဒီနေရာပြန့်ပြူးတဲ့နေရာမှာ plain region မှာလူတွေနေတဲ့အကောင်မှာတချို့ပြောခဲ့တယ်အားနည်းချက်ကိုအားသာချက်ကိုရှိတယ်ဒါကိုအကြောင်းသားကိုပကံအကြောင်းမပြောခင်မှာနော်ဒီပထဝီအနေထားလေးကိုပေါ့ဘာလို့ဆိုတော့တချို့တို့ကနော်ဒီ upper secondary မှာအကြောင်းသားတွေကိုပထဝီရဲ့သမိုင်းရဲ့နော်ပြီးတဲ့အခါမှာဘောဂပိဒါရဲ့တချို့တို့ကဘာလုပ်လဲဆိုရှင်နော်၃ခုကိုပေါင်းပြီးတော့လေ့လာခိုင်းထားတယ်ရွေချစ်တွေကအင်မတန်အများနဲ့ကောင်းပါတယ်နော်ပထဝီဆိုတာကိုယ်နိုင်ငံရဲ့ပထဝီအနေထားနော်ကိုသိတဲ့နေပေါ့ကိုမြန်နိုင်ငံရဲ့မြေမျက်နှာတွင်မြင်သိတဲ့နေပေါ့ရာသီဥတုဘယ်နှခုရှိတယ်လဲအဲ့တော့ဒီမှာတော့တစ်ချက်အများနဲ့ပြောသလိုပဲနော်စာကပြန်ပြီးလို့ရှိရင်ပျောက်သွားတယ်အဲ့တော့ကျေတော့ကျောင်းသားတွေကိုနော်ဒီလိုစာကိုကျက်နေုံမျိုးမကဘူးနားလေသွားအဲ့တော့ဒီထောင်းတဲ့ခုနဲ့အဲ့တော့ဒီထောင်းတဲ့ခုနဲ့လို့ပြောရတာပါဒီကျေတော့ကတကယ်သမိုင်းကိုပြောမယ်ဆိုလို့ရှိရင်တော့ ET 1044ကျောင်းပါပဲနော်ဒါအလွယ်ထိုင်းလက်ထက်ကျောင်းပါပဲကြောက်စာနဲ့ကျောင်းလို့ဒီကျေတော့ကနော်သမိုင်းကိုဝင်နေလို့ပြောလို့ရတယ်ဒါပေမဲ့အဲ့မတိုင်ခင်ကတည်းကတော့နော်သူ့အဆုအဝေးလေးတွေရှိကောင်းရှိနိုင်တယ်ဒါပေမဲ့ထုံးစံတိုင်းပဲရာဇဝင်ကျန်းဆိုတာကနော်ဘုရင်ကရီးခိုင်းလို့နော်ရေးရတဲ့နေရာမှာသူကသမိုင်းကိုဘာလို့ချင်လဲဆိုတော့ဒါမြန်မာနိုင်ငံမှာမဟုတ်ဘူးတကဘာလုံးကလူတွေတကဘာလုံးကစုကလေးကအရှိကိုအနောက်ကိုပါတယ်လို့ပြောချင်တာအဲ့တော့နော်အရှိတိုင်းကိုအရင်ဥပမာပြောမယ်ဆိုလို့ရှိရင်အရှိတိုင်းမှာကျေးတွေးအိမ်ကြီးချင်းနိုင်ငံတွေကနော်ကိုယ်နိုင်ငံကနော်ဒါဗုဒ္ဓဘာသာကိုးကွယ်တဲ့အခါမှာသူကနော်ဖျားကတာဂီဝင်မျိုးဖြစ်တယ်ဆိုတဲ့အခါကျတော့နော်သူကနော်သူရဲ့နော်ဒီနေရာကိုအင်မတန်မြင့်မြတ်စေခြင်းတယ်အဲ့ဒီအခါမှာဘာလို့လဲဆိုတော့သူကတာဂီဝင်မျိုးနဲ့နော်ဘယ်သူကသွေးတော်ခြင်းလားပေါ့အဲ့ဒီခါမှာသူကဒါ invented history လို့ခေါ်တယ်နော်ဒါလိုအပ်တဲ့အချိန်မှာတော့ invented history ကရေးပါတယ်ဒါမြန်မာနိုင်ငံမှာမကဘူးတကဘာလုံးပါနော် invented history ဆိုတာအဒီကျေတို့ဒုတိယအနော်ဟလာအဲနော်ဒီရုပ်စာပေါ့နော်ကဘာစစ်ဖြစ်တဲ့အခါကျတော့ဒုတိယဘာဖြစ်တယ်ဆိုတော့နော်လွတ်လပ်ရေးရောက်စူးစမ်းတဲ့အခါကျတော့အာဒုတိယကနော်ဂျွန်မျိုးမဟုတ်ဘူးသခင်မျိုးဖြစ်တယ်ဆိုပြီးတော့တာဂီဝင်မျိုးဆိုပြီးတော့နော်လူတွေစိတ်သက်သက်ကြွအောင်လို့ပြောတာပေါ့ဒါပေမဲ့တကယ်တမ်းကြည့်မယ်ဆိုရင်နော်အဲဒီရာဇဝင်ကျမ်းမင်းဆက်တည်နဲ့တကယ်သမိုင်းမှာရေးထားတဲ့မင်းဆက်ကကွာတယ်ပေါ့နော်အဲ့တီထောင်နဲ့ခုနှစ်ကဆော့ဆော့ပါတော့လို့နော်တကယ်သမိုင်းဝင်ခုနှစ်ကတော့နော်ခရစ်တော်ပေါ်ပြီးနော်ဟာလာ1044ပါစတယ်
ဒါပေမဲ့လေနော်ဘီးနားလေးမှာအင်အားလေးတွေပြူနိုင်ငံတော်တွေပြတ်သွားတဲ့အခါကျတော့ပြိုးကနေပြီးတော့ထွက်ပြေးလာတဲ့လူတွေနော်အဲ့ဒီမှာအခြေစိုက်ပြီးတော့မြေပြန့်လူမြန်မာနေနေတဲ့ပမာလူမျိုးတွေပေါ့အဲ့ဒီလူမျိုးတွေနဲ့ပေါင်းစည်းသွားပြီးတဲ့အခါမှာအင်အားစုစည်းမိပြီးတော့ရွာကြီးတွေအနေနဲ့နေကြမယ်ပေါ့အဲ့ဒါကပေါင်းပြီးတော့ရာဇဝင်ကတော့ဆက်လိုက်တယ်ပေါ့ဒါပေမဲ့ဒီခြေတော့ကတမိုင်းမျိုးပြောမယ်ဆိုရင်တော့နော်အဲ့တော့ရာဇဝင်ကျမ်းထဲမှာပါတဲ့မင်းဆက်က55ဆရှိတယ်ဒါပေမဲ့ဒီက historical kings ကတော့နော်ပကန် dynasty မှာရှိတဲ့မင်းကတော့14ပါးပဲရှိတယ်ဒီခြေတော့ကတော့တမိုင်းဝင်မင်းဆက်ကိုပဲနော်အမြဲတမ်းပြောပါတယ်ဘာဖြစ်လို့လဲဆိုတော့ကြောက်စာမှာရေးထားတယ်နော်အလာဘယ်နှခုနှစ်မှနတ်တဲ့တဲ့နော်ဆိုပြီးတော့နော်အဲဘာရီလုတ်တယ်ဆိုပြီးတော့အလှူလေးလှူတယ်နော်အဲ့အဲ့အကြောင်းကြီးရေးထားတယ်ဆိုတော့ကြောက်စာဆိုတာကအဲ့ခေတ်တုန်းကနော်လက်ရေးစာကိုဖေဖာမပေါ်သေးတဲ့အခါမှာတကယ်ပါဘူးလုံးဝလည်းမပေါ်သေးဘူးအဲ့တော့မြန်မာနိုင်ငံမှာလည်းဖေပေါ်ဦးမလဲအဲ့ဒီခါမှာကြောက်ပေါ်မှာထွင်းပြီးတော့ရေးတဲ့စာနော်အဲ့ဒီစာကတကယ့်နော်ဟလာသူ့ရဲ့ historical event ကိုဖော်ပြနေတာပေါ့အဲ့တော့တမိုင်းဝင်မင်းဆက်တည်းအဲ့တော့ကလေးတွေကိုဘယ်လိုပြောရမလဲဆိုတော့ရာဇဝင်ကျမ်းရဲ့မင်းဆက်ကတော့ဒီလိုရှိတယ်တမိုင်းဝင်မင်းဆက်ကတော့ဒီလိုဒါပေမဲ့ရာဇဝင်ကျမ်းမင်းဆက်ကိုမင်းတို့လက်ခံလားလက်မခံဘူးလားကျောင်းသားကိုမေးပေးပါတမိုင်းဝင်မင်းဆက်ကတော့သူတို့လက်ခံရမယ်လေမဆဆိုပါဘူးသူတို့ပဲ historical kings ကတော့နော်ဒါကအောင်သူတို့သိလို့သိရမယ်အဲ့ဒီမှာမှဒီချေတော့ထင်ရှားတဲ့မင်းနေပေါ့ထင်ရှားတဲ့ဆိုတဲ့နေရာမှာနှစ်မျိုးရှိတဲ့ကျောင်းသားကိုတချို့ကကောင်းတာကိုပဲမတန်းတင်နေ။ဒီဝချက်ကတော့ပါလေဆိုတော့တမိုင်းကတင်တာတင်ကားစာယူဖို့လို့ဆိုတဲ့အခါမှာဒီတမိုင်းရဲ့တင်ကားစာကိုသူဘာလို့ချင်တာလဲဆိုတော့နော်ကောင်းတဲ့မင်းရဲ့နော်တကယ့်ကိုပေါ့နော်သူ့ရဲ့ပါလေဆိုတော့ခါကြတော့နော် idol ကိုယူပြီးတဲ့အခါမှာနော်အဲဒီကောင်းတဲ့သူတွေဖြစ်လာအောင်ပေါ့ဒါပေမဲ့ဒီချေတို့နိုင်ငံကဒါကိုအဲ့လိုရေးဝယ်ပေးမယ်လူတွေကမတင်ကြလေဆိုတော့အကောင်းနာကိုပဲလူတွေကနော်မင်းတွေကိုပြောတယ်စိုးတဲ့မင်းတွေကိုမပြောဘူးပေါ့အဲ့ခါမှာစိုးတဲ့မင်းကိုလည်းလိုက်ရှာပြီးတော့ကျောင်းသားတွေကိုနော်တင်စားတဲ့မင်းဆိုရင်တော့ famous kings လို့ခေါ်တယ်နော်နာမည်စိုးတဲ့ကျော်သားကိုကျတော့ notorious kings လို့ခေါ်တယ်အဲ့ဒီမှာ14ပါးရှိပြီအဲ့ထဲမှာဘယ်နှပါးကမင်းကောင်းဖြစ်ပြီးတော့ဘယ်နှပါးကမင်းဆိုးလဲမင်းတို့သာဆိုလို့ရှိရင်နော်ဘယ်မင်းမျိုးဖြစ်ချင်တယ်လေပေါ့တမျိုးလေးနဲ့ကျောင်းသားကိုသမိုင်းကိုစစ်မှုသာလာအောင်သူဘာကြောင့်မကောင်းတာလဲဘာကြောင့်ဆိုးတာလဲဆိုတာဒီကိုကျောင်းသားကိုတွေးဖို့အတွက်ဒီလိုလေးပြောပြပါအဲ့တော့အဲ့ဒီပုဂံခင်ပါသူ့ရဲ့စီဝါကြီးနော်နိုင်ငံကြီးလူမှုရေးဆောင်ရွက်ချက်ကိုလေစာထဲမှာမပါလေပြောပြမှာနော်ဒီရှိကမြန်မာနိုင်ငံကနော်ပုဂံမင်းဆက်ကိုတည်ထောင်သွားတဲ့နော်အဲသူတို့ရဲ့ဖူးပွားပြည်ပင်တွေကဘယ်လိုကြိုးစားသွားတယ်သူတို့ရဲ့ကိုယ်ကိုယ်ယုံကြည်မှုကပါသူတို့ရဲ့ကိုယ်ကိုယ်ယုံကြည်မှုတွေကိုသူတို့ရဲ့အဆောက်အဦတွေနဲ့ပြခဲ့တယ်အဲ့တော့လူစနစ်တစ်ခုဆိုတာအမြဲတမ်းနော်ဟလာတည်မြဲမနေဘူးနော်အရာရာတည်မြဲမနေဘူးအဲ့တော့စနစ်ကလည်းဒီလိုပဲအမြဲတမ်းကောင်းမနေဘူးအဲ့တော့သူကောင်းတဲ့အချိန်မှာဘာတွေလုပ်သွားတယ်လဲတပီးပီးနဲ့အင်အားဘလူချဆင်းတာအင်အားချဆင်းတာလည်းဘူးတွေပြောပြရတယ်လို့ပြောတာအဲ့လိုပြောပြီးတဲ့အခါမှာအမဒီချေကတမိုင်းကိုပြန်ဆက်လိုက်တဲ့အခါကျတော့နော်ဘာတင်ပြတာလဲဆိုတော့အဲဆဆောကပြောပြတာဖြစ်တယ်နော်အဲဒီရုပ်စာပေါ့နော်နံပါတ်နော်စီရီပထိုးဒီနော်ပုံကြီးတောင်းဒီနော်အဲ့တော့သူတို့ရဲ့နော်ပကံရဲ့နော်အကြောင်းကြတော့ဒီခြေထူးကနော်စာလဲပေါ်နေပြီနော်အဲ့ဒီအခါမှာသူတို့ရဲ့အဆောက်အဦဒီနော်တနည်းအားဖြင့်သူတို့ရဲ့ဘိသုကပညာဘိသုကပညာဆိုအဆောက်အဦစောက်တာပေါ့လူဒီအဆောက်အဦစောက်တတ်တယ်နော်အတို့ဒီလဲစောက်တတ်တယ်ဆိုတာကိုသတိပြရတယ်စောက်လို့တဲ့အခါမှာနော်အဲ့ဒီစောက်လို့ရေးပညာ architecture ကနော်လူသားတွေရဲ့လိုအပ်ချက်ကြောင့်မို့လို့ပေါ်လာပြီးပဲလူရဲ့အသိဉာဏ်ပညာနဲ့အတွေ့အကြုံကိုပေါင်းပြီးတဲ့အခါမှာသူတို့ရဲ့ idea တွေကနော်ကွဲပြားကြတယ်နော်ပြီးတော့ရည်ကြီးမှုဆိုတာအတန်တန်ရှိနော်အတန်တန်ရှိမှုဆိုတာကနော်အိန္ဒိယကလာတဲ့ကုန်သည်တီနော်ငါတို့ရှိမှာဘလို့ဘလို့စောက်တယ်မင်းတို့ကဒီလိုစောက်တာဘူးပေါ့ငါတို့ရှိမှာတော့အဆောက်အဦငါမြင်ခဲ့တယ်ဒီလိုစောက်တာဆိုတော့အဲ့ဒီစောက်လို့တဲ့သူကအဲ့ဒီအကြာနဲ့သူဘာလုပ်လဲဆိုတော့เนาะပုံကျန်လေးလက်ချစ်ပြရင်ချစ်ပြအောင်ချစ်ပြမှာပေါ့အဲ့ဒီခါမှာသူကကြည့်ပြီးတဲ့အခါမှာသူလည်း idea ယူတယ်ဒီလိုပဲအိန္ဒိယကလည်းဘယ်ကနေယူလဲဆိုအရှိလေပဲငါပြန်လာတဲ့ရင်ကျေးမှုကိုယူတယ်ဆိုတော့အဲ့ဒီရင်ကျေးမှုကလူသားတွေချင်းချင်းကြားထဲမှာကူလူသက်ဆန်တယ်
ဆိုတာကိုចောင်းသားတွေကိုနော်တမိုင်းကိုစိတ်ဝင်စားလာအောင်နော်ဒီအကြီးကနော်ဟလာခုခေတ်လိုဖုန်းနဲ့ဆက်ပြီးတော့နော်ဟလာဒီဗီဒီယိုခေါ်ခေါ်ပြီးတဲ့အခါမှာမင်းတို့ကဘယ်လိုစောက်တာလဲငါတို့ကဒီလိုစောက်တယ်အဲ့ဒီခေတ်မဟုတ်ဘူးပေါ့ပြောချင်တာကတမိုင်းကိုအဲ့လိုစိတ်ဝင်စားအောင်သင်လို့ရတယ်လို့ပြောတာအဲ့ဒီခါမှာကျောင်းသူကျောင်းသားကစီဒီပထိုးတွေပုံပြီးကျောင်းတယ်နော်စာထဲမှာရှိတယ်ဆိုတာထက်နော်မျက်စီထဲမှာသူတို့မြင်သွားမယ်အဲ့တော့စီဒီဆိုတာပါပထိုးဆိုတာပါဘုန်းတော်ကြီးတွေစောက်ကြတယ်ဘုန်းတော်ကြီးကျောင်းဘုန်းကြီးကျောင်းတွေပေါ့အဲ့လိုစောက်တဲ့နေရာမှာဆောက်လုပ်တဲ့ဤပညာကတခုနော်နောက်တစ်ခုအဲ့ဆောက်လုပ်တဲ့ဥစ္စာကပြောင်းကြီးမဟုတ်ဘူးပလိန်ကြီးမဟုတ်ဘူးနော်ကိုယ်အိမ်မှာတောင်မဲကိုအိမ်ဆောက်ပြီးရဲဆိုအခန်းဖွဲ့ရတယ်ကွယ်နော်ပြီးတဲ့အခါမှာအိမ်ကိုလှအောင်ဧည့်ခန်းဆိုလို့ရှိရင်တို့ကပချီသေးပါလိနော်စက်တီထားမယ်ပေါ့နော် TV ထားမယ်ပေါ့သဘောကလေအဲ့တော့အဲ့ဒီအိမ်ကိုနော်ဟာလာပို့ပြီးတော့ပြည့်စုံသွားအောင်နော်ဟာလာ decorate လုပ်တယ် decoration လုပ်တယ်ပေါ့အဲ့ဒါကအနုပညာနော်အစာအုပ်စောက်တာကနည်းနည်းနော်သူကအလုပ်ကြီးရပါဖြစ်တယ်အစာအုပ်ကြီးစောက်အဲ့ထက်မှာအနုစိတ်တရားလေးပေါ့နော်အဲ့ဒါလေးတွေကိုဖျားပုံမှုဆွေးမယ်နေရာမှာဆွေးမယ်ပေါ့အင်္ဂလိပ်လက်ရာတွေဆွေးမယ်ပေါ့နော်ပြီးတဲ့အခါမှာ base လို့ခေါ်တယ်နော်ကျွေပြားအခုမှတို့ကကျွေပြားတွေကိုနော်တရုတ်တို့ထိုင်းတို့ကယူသုံးနေရတာနော်တို့ရှိပါမှာဒီကျွေကိုစီကြီးစုပ်ပြီးတော့ပြောင်းအောင်လုပ်တတ်တယ်ဒါမျိုးကိုကြောင်းမူကြောင်းသားကိုနော်တို့တွေလည်းမညံ့ခဲ့ဘူးဆိုတာကိုပြောပြနိုင်ရမယ်ပြီးတော့တို့ရဲ့နော်ဟလာကျောက်စာမြင်စာတွေအကြောင်းပြောတယ်နော်အဲ့ဒီခါမှာပြီးသူကပြောမယ်နော်အစောပိုင်းတိဆောက်ခါနဲ့နောက်ပိုင်းဟာဘလို့ကွဲတယ်ပေါ့ဒါကပြီးခဲ့တဲ့ဟာလေးကိုဒီချက်ကနည်းနည်းလေးပြန်ပြီးတော့ warm up လုပ်ပြီးတာပေါ့နော်အဲ့လိုသင်တဲ့နေရာမှာဒီချက်ကစောစောပြောတယ်လို့ပဲနော်ကျောင်းသားတွေကမြန်မာပြည်မျိုးပုံပြမယ်ပြီးတဲ့အခါမှာပုဂံဆိုတာပင်နာမှာရှိတယ် Boris Pagan Saturated နော်အဲ့တော့ပုဂံဘယ်မှာတည်ရှိတာလဲမြန်မာနိုင်ငံအလေးအပိုင်းမှာရှိတယ်မန္တလေးတိုင်းထဲမှာပါတယ်ပကံကိုရောက်ဖူးချိန်ရောက်ဖူးကြလိမ့်မယ်မရောက်ဖူးတဲ့ကလေးကိုရောက်ဖူးအောင်ခေါ်သွားရမယ်ဘယ်တည်းကခေါ်မှာလဲဒီရုပ်ပုံနေနဲ့နော်ကတဆင့်ခေါ်သွားမယ်ပေါ့နော်ဆိုတော့မြန်မာပြည်မျိုးပုံကိုပြမယ်မြန်မာပြည်မျိုးပုံကိုပြခြင်းကမြန်မာပြည်ရဲ့ဘေးအိမ်ကြီးခြင်းတွေမှာဒီလိုရှိတယ်ဆိုတာလေးကိုလည်းကို့ပတ်ဝန်းကျင်ကလူတွေကိုအများအားမျက်စိထဲမှာမြင်နေအောင်ပေါ့ဆိုတာပြတဲ့နဲ့ပြကူပြရမယ်ပြတဲ့နာထက်ပေါ့နော်ပြရမယ်ပေါ့ပြီးတဲ့အခါမှာမြန်မာနိုင်ငံကြီးမကဘဲနဲ့နော်ပုဂံပင်နာမှာရှိတာလေနော်အဲ့တော့ပုဂံကမြန်မာနိုင်ငံကြီးအလဲပိုင်းဒီမှာရှိတယ်ပုဂံဆိုတာဒါဆိုကျောင်းသားကိုမျက်စိထဲမှာနော်မြင်သွားအောင်ပုဂံရဲ့တည်နေရာကိုပြောပြီးတဲ့အခါမှာနောက်ထပ်ပုဂံရဲ့နော်သူ့ရဲ့မြို့ခွက်ကိုလည်းပြလို့ရပါတယ်အဲ့တော့စာတင်တဲ့အခါမှာဆရာဆရာမချင်းတူတယ်သင်ကားစာချင်းတူပေမဲ့နော်ကျောင်းသားနားတယ်စွဲတယ်မစွဲဘူးဆိုတာဆရာဆရာမရဲ့နော် art of teaching နဲ့ဆိုင်ပါတယ်နော်ဆရာမကစာရီးယားပဲဖတ်သွားတယ်ကျောင်းသားကစာရီးယားပဲနားလည်သွားတယ်သူပြောတာအဲ့တော့ဆရာတို့ဆရာမတို့ကနော်ကျောင်းသူကျောင်းသားကိုသင်နေတဲ့အခါမှာနော်အဲ့ဒီချက်ပြောတယ်လို့ပဲဖြစ်ဖြစ်ဆိုရှင်ဒီလာဒီအလေတန်းဖြစ်ဖြစ်အထက်တန်းဖြစ်ဖြစ်နော်အာပြီးတဲ့အခါမှာနော် kindergarten ဖြစ်ဖြစ်ပေါ့ PhD ရတဲ့အထီတောင်ပဲနော်ဒီဆရာပညာကိုနိုင်ငံတကာမှာကဖွေဒီနဲ့နော်ကျောင်းသားတယောက်ကိုဘယ်လိုပြုစုပျိုးထောင်ရမလဲနော်ဆိုတဲ့ဥစ္စာမျိုးကိုနော်ဒီလိုမျိုးဘွဲ့ဒီဂရီတောင်ပြီးတဲ့အထီတောင်ပဲဒီပညာရပ်ကနော်အင်မတန်နော်ကမ္ဘာမှာအသုံးချနေတဲ့အသုံးဝင်နေတဲ့ပညာရပ်ဖြစ်ပါတယ်အဲ့တော့ဆရာတို့ဆရာမတို့ကလည်းနော်ဆရာမတို့ကလည်းဒီစာကအဲ့လိုဖြစ်စေတယ်နော်ဘု து အတွက်လဲဆိုတော့ကိုယ်တိုင်းအတွက် plus now new set တည်တွေ့ဆိုတော့ကောင်းပြီနော်အဲ့ဒီခါမှာ ARB ဘေးမှာ ARB river ရှိတယ်အဲ့တော့ကျောင်းသားကို ARB မြင့်တဲ့နီးလို့ရှိရင်ဘာဖြစ်တယ်လဲကောင်းတာတွေဘာရှိတယ်လဲဆိုးတာတွေဘာရှိတယ်လဲနော်မိခုမိတတ်ဖို့လိုတယ်မေးရမယ်လို့ပြောတယ်အဲ့လိုမျိုးပုံလေးပြပြီးတော့သင်ပါနော်အဲ့ဒါပြီးတဲ့အခါမှာနော်ကျောင်းသူကျောင်းသားကိုဒီချက်တို့ကနော်ဖတ်စာအုပ်ထဲမှာမပါတဲ့နော်ပုံနော်ဒီခေတ်ကဒီချက်ပြောသူလိုပါပဲ internet ခေတ်ဖြစ်တယ် IT ခေတ်ဖြစ်တယ်နော် knowledge age ဖြစ်တယ်အဲ့ဒီအခါမှာဒီချက်ကိုဘာလို့လဲဆိုတော့ဒီချက်တို့ကနော်ဒီပုံလေးကိုသူများနဲ့မတူတဲ့ပုံစံပေါ့ဒီထက်ကဘာသာကိုပဲယူသင်လို့မရဘူးလားရပါတယ်ဟိုကဖတ်စာအုပ်ကဒီချက်တို့က textbook ကနော်သူ့ရဲ့ paging ကအကန့်အသတ်ရှိတာကိုအဲ့ဒီအကန့်အသတ် paging ကြောင့်မို့လို့ပုံဒီအများကြီးပြောလို့မရဘူးဒါပေမဲ့ဒီချက်တို့စာသင်တဲ့အခါမှာကျောင်းသူကျောင်းသားကို
เนาะဒီလိုလေးတွေပေါ့ကိုယ်မှာကွန်ပျူတာမရှိလေเนาะဒီပုံလေးကိုเนาะဘာဖြစ်လဲဆိုလို့ရှိရင် sketch ဆိုရဒါမှမဟုတ်လို့ရှိရင်အဲ့ဒီပုံလေးတွေကိုเนาะဘာလုပ်လဲဆိုလို့ရှိရင်ဖြတ်တောက်ပြီးတဲ့အခါမှာဒီချေတို့เนาะအဲဒီလိုမျိုးပေါ့ဗောနော်ဒီ A4 စာရွက်နဲ့ထုတ်လိုက်ပြီးတော့เนาะဒါပုဂံအသင်မယ်ဆိုလို့ရှိရင်စောက်ထဲမှာမပွာတဲ့ပုံလေးတွေပေါ့အဲ့တော့ပကံကိုဘာဖြစ်လို့တင်တာလဲဆိုတော့တစ်ချက်ဆက်ပြီးတော့ပြောပါမယ်နော်ဒီပုံကတော့ဒီချေတို့ကဘာကလေးသဘောကျတယ်ဒီချေလည်းအင်မတန်သဘောကျတဲ့ပုံပုံလို့ပကံအကြောင်းပြောတိုင်းဒီချေကနိုင်ငံသားကြားသားကိုပြောလေဒီပုံကိုဒီချေထည့်လေးရှိတယ်နော်အဲ့တော့တနေရာတွေမှာနော်ဖျားတွေအများကြီးတည်ခဲ့တယ်အဲ့ဒါကိုကြည့်ချင်းအားဖြင့်သူတို့ဘာကိုးကွယ်တယ်ဆိုတာကိုနံပါတ်1ပြတယ်ပစ္စည်းနဲ့ပြခဲ့တယ်စာကနည်းနည်းပဲရေးသေးတယ်ဒါပေမဲ့ပစ္စည်းတွေနဲ့လုပ်ရည်တွေနဲ့သူတို့ပြခဲ့တယ်။အဲ့ဒီရဲ့နောက်ကဘာမြင်ရမလဲဆိုတော့အဲ့လိုဖျားတွေစောက်တာမှာနော်တိုင်းပြည်ကငြိမ်နေလို့စောက်တာလားမငြိမ်လို့စောက်တာလားနိုင်ငံရေးကိုသွားလေ့လာလို့ရတယ်။လူ့ကိုယ်ရေးကိုလှမ်းပြီးတော့လေ့လာလို့ရတယ်။နော်အဲ့တော့ငါဗကန်ခေတ်မှာတော့ဘူဆိုးမတော်မေဖျားတည်တယ်လို့ပြောတယ်။နော်ဒါပေမဲ့ပြည်သူတွေကတည်နိုင်သလားမတည်နိုင်ဘူးလား။စောက်ထဲအတိုင်းပုံပြနေကြောင်းသားကိုစဉ်းစားခိုင်းပေါ့။နော်အဲ့တော့ဘာသာကဒီဘာသာကိုယုံကြည်မှုရှိသွားတဲ့အခါမှာဒီဘာသာနဲ့ပတ်သက်ပြီးတော့နော်သူတို့ကလှူခြင်းနဲ့တန်းခြင်းနဲ့အဲ့ဒီအခါမှာဘာဖြစ်လဲဆိုတော့ဖျားဆောက်ဖို့အတွက်ကြောင်းဆောက်ဖို့အတွက်နော်ငွေတွေနော်သူတို့တွေမစားရရင်နေပါစေနော်ချမ်းသာတဲ့သူကတော့စားလဲစားလှူလဲလှူဖြစ်မယ်ပေါ့ကျောင်းသူကျောင်းသားကိုတမိုင်းတိကိုအဲ့လိုပေးရတယ်ဆရာဆရာပါကနော်တဒါတိတ်ထက်တန်လို့ဆိုတာဆိုတာတဲ့နော်စီးရဲသူတဒါထက်တန်တာနဲ့ချမ်းသာတဲ့သူတဒါထက်တန်တော့ပါနော်စီးရဲတဲ့သူကပို့ပြီးတော့အားထုတ်ရတယ်ချမ်းသာတဲ့သူကတော့နော်ပတ်စံ3,500ရှိတဲ့သူက100လှူတယ်သူက400ရှိပြန်နေတာပေါ့သဘောကနော်9,000လောက်ပဲရှိတဲ့သူအဲ့ထက်အနေလှူတယ်ဆိုတာကသူ့ရဲ့တဒါစိတ်ကပို့ပြီးတော့ဟောဖြစ်တယ်ပေါ့ဆိုတာမျိုးလေးကိုကြောင်းလူကြောင်းသားကိုဒီချေလို့เนาะလက်တွေ့ဘဝနဲ့ပါရှင်ပြီးတော့အမိုင်းကိုတင်တဲ့နေရာမှာအလူတင်ပေးပါလို့ပြောတာเนาะဒီမှာဖျားတွေဒီချေလို့ပြရတယ်ပေါ့เนาะအဲ့ဒါကဟောပကံခစ်เนาะဒီဇေဒီပထိုးတွေအကြောင်းပြောပြီးပြီเนาะဒီမှာဆိုလို့ရှင်ဒီချေဒီပုံဆိုလို့ရှင်သူများတွေမပြောင်းဘူးเนาะဒီချေဒီလူမျိုးသူများနဲ့မတူတဲ့ပုံကိုပြကျင်တာကပုတ်လောက်ရတယ်เนาะမိဖုတ်ရတယ်เนาะအင်္ဂလိပ်ဆက်ရတယ်နော်အခုကေလူဒီဂျေတို့ကဖုန်းနဲ့လှမ်းဆက်ပြီးတော့နော်ဟဲ့လားအဲကြံတစိမ့်နော်ဟဲ့လားဘီလက်မီစီမင်ပေါ့နော်ဟဲ့လားဘယ်နဲ့အိတ်ပြီးပါဆိုပြီးလှမ်းမှလိုက်လို့ရောက်လာတာမဟုတ်ဘူးနော်ဒီအင်္ဂဒီကနော်သူတို့ရဲ့နော်မြမရဲ့ရှေးယိုနေတိုင်းပဲနော်ဟဲ့လားဒီတမာလူအင်းတွဲလူနဲ့စိတ်ကတဲ့ဟာရင်းနဲ့သူတို့ဘလို့လုတ်ပြီးတော့နော်ဟဲ့လားသူတို့ဒီနော်ဒီအဆောက်အဦစောက်ဖို့နော်သူတို့လုတ်ခဲ့ကြတယ်အဲ့ဒီနောက်ကိုရအကြောင်းဒီချေပြကျင်းအဲ့ဒီသူတို့ရဲ့ကြိုးစားမှုအပြင်အဲ့ဒီမှာစောက်ထားတယ်နော်ဒီမှာဆိုရှင်တာကူဖရားလို့ခေါ်တယ်အပေါက်ပိုင်းဒီချေတို့ကကူဖရားဖြစ်တယ်ကူဖရားမှာယိုယိုဖလိမ့်မဟုတ်ဘူးနော်ဒီအပေါ်လေးတွေမှာဒီမှာကြည့်မုတ်ကက်ကလေးလှုပ်ထားတယ်နော်ဒါအင်မတန်ကိုပဲဒီခေတ်တောင်ပဲနော်ဟလာတော်တော်လေးကျွမ်းကျင်တဲ့အင်ဂျင်နီယာမှလုပ်နိုင်တာပေါ့နော်တို့ဗမာတွေဗမာဆိုတာဗမာပြည်မှာနေတဲ့တိုင်းရင်းသားတွေပါနော်အဲ့ဒီပကံမှာလူမျိုးပေါင်းစုံနေပါတယ်အဲ့တော့ပေါ်မှာလူမျိုးကလောက်တာမဟုတ်ပါဘူးအဲ့မှာရှိတဲ့နော်စောက်လို့ရေးပညာကိုစိတ်ဝင်စားတဲ့ပြီးသူကပညာရှင်တွေပေါ့သူတို့တွေကအစာဦးကိုစောက်ပဲနော်ပုတ်တွေဖုတ်တွေသူကဖုတ်ပဲအင်္ဂလိပ်ဖော်တဲ့သူကဖော်ပဲပေါ့အဲ့ဒီအနောက်ကဒီချီယာမြင့်စေခြင်းလားဒီလိုအခန်းတွေဖွဲ့ပြီးတဲ့အခါမှာဘယ်ဟောင်းကြီးမဟုတ်ပဲနဲ့နော်ဒီလိုပညာရက်တွေပါသူတို့တတ်နေပြီနော်ဒူဒီနော်စွမ်းနိုင်ခဲ့တယ်ဒူဒီလုံနိုင်ခဲ့တယ်ဆိုတာကိုပကံကတက်တည်ပြနေတယ်အဒီပုံစုံလေးအင်မတန်ပေါ့နော်။အာသဘောကျတယ်နော်။ဘာလို့ပြတာလဲဆိုတော့ဒီချေတို့နော်။သူ့ရဲ့အဆောက်အဦဆောက်လို့ပေါ့နော်။ဒါကိုတို့ချေတော့ဘုတ်လို့ခေါ်တယ်နော်။ဟဲ့လား။ arch လို့ခေါ်တယ်။သူ့ arch လို့တဲ့ကနေရာမှာဒီချေတို့ဒီမှာအုတ်တည်စီးတဲ့နေရာပါနော်။အရှိတောင် arch တစ်ခုလုံးမှာနော်။ဒီပြူရဲ့ပုံစံကို base လုပ်ပြီးတော့ပကံကလုပ်တယ်။ဆိုတော့နော်ပြူနဲ့ပကံရဲ့နော်အုတ်စီးပုံပေါ့နော် bricks bonding လို့ခေါ်တယ်။အဲ့ဒါကနော်တို့နိုင်ငံကစတာလို့ရှေ့တောင်အရှာတမိုင်းထဲမှာတောင်ရေးထားပါတယ်။ဆိုတော့ဒီဘက်မှာဒီအဲ့လောက်ထိကိုဒူရီရဲ့ဒူရီကအိန္ဒိယရှီယာယူနေဒူရီရဲ့အသိနဲ့ပေါင်းနေဒူရီထွင်နေပေါ့အဲ့ဒီထွင်တဲ့ဥစ္စာကရှေ့တောင်အရှာထိနော်ဒီပိတုကပညာနော်အရှိတောင်အရှာမှာဘုမဟာကဥဆောင်ခဲ့ဦးတယ်။အဲ့လိုထိကြောင်းသားကိုပြောရေးရတယ်ဒီလိုပြောနိုင်ရတယ်ပြောလို့ခံခိုင်မှမှပြောနိုင်တဲ့သက်တည်တွေတကယ်လို့ပြလို့ရတယ်လို့ပြောတယ်
เนาะดังนั้นเราอบมาเนาะตุยเนี่ยซีปิจีดีเนาะอะล่ะตุยดาดาวจี้ไปในคําไอ้ประกันคิดตรงอ่ะดูดีวุษาสัญญมงเนาะตุรุเยเซอร์วิสทงป่วยวงตุรุเยอกวยซาดาติเทรุเปียวนูยาเอลูเปียวละเนาะแล้วก็ซ้อๆเปียวไล่เตเนาะดีอังกฤษเนี่ยสอบท้าได้เนาะอุ้มเนี่ยสอบท้าได้อสาวูมากูไปทับพี่รอเนาะตุรุอังกฤษปานนี่ลุเตကျေတော့အိမ်နေတော်မယူယူပဲလीဟုတ်တယ်မလားเนาะအဲဘာလဲဆိုတော့ခါကြတော့เนาะဒီယူယူတကပေါက်ပဲလုပ်တယ်เนาะသူတို့ကဒီဝင်တဲ့အပေါက်ကိုတကယ်ကိုပဲเนาะဟာလက်ရမြောက်တယ်เนาะအော်အင်္ဂလိပ်နဲ့เนาะသူတို့အင်္ဂလိပ်နဲ့ကပ်ပြီးတော့ဘယ်လိုလုပ်ခဲ့တယ်ဆိုတော့သူတို့ရဲ့เนาะအဲပိသုကပညာကိုအမှုပညာကိုဒါကိုမြင်အောင်ကြားရတယ်ဒီမှာဆိုရှင်ဆော့ဆော့ပြောလိုက်တယ်နော်ပြီးသူကလည်းအမှုပညာမှာဆောက်ဦးကဆောက်ပြီးပြီအဲ့ဒီအဆောက်ဦးကဘေးမှာပြောင်းကြီးမဟုတ်ဘဲနဲ့ဘာသာတရားလဲပါတယ်သူတို့ရဲ့ယုံကြည်ကိုးကွယ်မှုပေါ့တခါတည်းထည့်ပေါင်းထားတယ်သူတို့ရဲ့ယုံကြည်ကိုးကွယ်မှုသူတို့ရဲ့နော်ဘာလဲဆိုရှင်အမှုပညာသူတို့ရဲ့ပြီးသူကောင်တခါတည်းဒီချေတူလေ့လာလို့ရတယ်နော်ဒီလိုအင်္ဂလိပ်ပိုင်းနေဆိုတာတိုင်မှုချုပ်ထားတယ်လို့ပဲတိုင်မှုချုပ်တယ်ဆိုတာဒီလိုနော်တောင်းမှာပြောင်းရင်းဖြစ်မနေတော့ဘဲနဲ့နော်သူ့ရဲ့ရွယ်ချက်ကအစာအုပ်အတွက်လည်းပါတယ်အနောက်အပါလည်းပါတယ်အနောက်ထိကောင်ပကံခိကနော်အမှုပညာတွေကောင်းခဲ့တယ်ဒါကရှေ့ကနဲ့နောက်ခံတော်ပိုင်းနဲ့ဟောပါဦးဒီချေကဆက်လိုက်တာနော်အော်ဒီနေ့ကဒီချေအတင်မှာကဆင်းမှုတော့ဆင်းမှုတော့ရဲ့အတိတ်ပဲဆိုတာကနော်ဖះဆင်းမှုဆိုကြတဲ့ကနော်ဟာလားခရိယန်ဖြစ်ဖြစ်နော်ဟာလားအဲပါလဲဆိုတော့နော်ဟိန္ဒူပေါ့နတ်ဖះတွေဖြစ်ဖြစ်ပေါ့နော်ဒါအစ္စလာမစ်ကတော့သူကယုတ်ထုမရှိဘူးပေါ့နော်ဒါဒီကြီးကမချွတ်မချန်ပြောပြတယ်နော်အဲ့တော့ဗုဒ္ဓဘာသာရဲ့နော်ဟာလားခရိယန်ရဲ့နော်ပြီးတဲ့အခါမှာအဲဒီဟိန္ဒူဘာသာရဲ့မှာတော့ဆင်းမှုတွေရှိတာပေါ့ဆင်းမှုရဲ့အတိတ်ပဲကယုံကြည်ကိုးကွယ်တာပေါ့နော်အဲ့တော့သူ့ကိုယုံကြည်တာကြောင့်မလို့သူ့ရဲ့ရုပ်ထုကိုနော်ဟလာထားတာပေါ့အဲ့တော့စင်းတို့ကဘယ်မှာထားလဲဆော့ဆော့ပြလိုက်တယ်နော်အပေါက်ပါတဲ့ဖះမှာနော်တင်းနီးရပြီခုဖះမှာမှာပဲနော်အထဲကိုဝင်မှာပဲရုပ်ထုတွေ့ရမယ်အဲ့တော့ကျောင်းသားကိုဗာပြောရမလဲဆိုတော့စင်းတို့ရဲ့အထိတ်ပဲကိုပြောပြတဲ့အခါမှာခုဖះတွေမှာထည့်သွင်းပူဆိုရထုတ်လုပ်တယ်ဆိုကျောင်းသားကများနော်ဒီဥစ္စာကနော်ဒီကူဖျားလေးမှာပဲထည့်ပြီးတော့ဇီးဒီမှာကြတော့မထည့်ဘူးလားဇီးဒီဆိုအပိတ်မှုလို့မထည့်ဘူးဆရာကအဲ့လိုပြောနိုင်ရမယ်လို့ပြောတာအဲ့တော့ဘာလို့ဆက်ပြောရမလဲပကံခေတ်မှာဖျားဒီစောက်တဲ့အခါမှာဇီးဒီနဲ့ဖျားကူဖျားဆိုတာကိုရည်လေဇီးဒီဆိုအပိတ်နော်ရွှေလူကုန်ဇီးဒီနော်ဆိုတော့ဇီးဒီဆိုတာအထက်ထဲမှာတော့ထပနာတဲ့ပစ္စည်းအနည်းငယ်ရှိမယ်နော်အဲ့တော့ဒီဇီးဒီကိုပဲကိုးကွယ်လို့เนาะလာပါလေရှ िख ိုးပူစော်လို့ရတယ်အထဲမှာရုပ်ထုမတွေ့ရဘူးကိုဖះကိုတောင်းမယ်ဆိုရင်တော့ကိုဖះထဲမှာကြတော့အပေါက်ပါတာမို့လို့เนาะအဲ့ထဲမှာဖះကိုကြောင်းဆောင်နေနဲ့ထားပြီးတော့သူ့ရဲ့ယုံကြည်ကိုးကွယ်မှုကိုပြတာဖြစ်တယ်အဲ့တော့စင်တုရဲ့ဟန်เนาะအဲ့တော့ဘုရားရဲ့စင်တုကိုထုတဲ့နေရာမှာဟန်ရှိတယ်เนาะကိုယ်ပြားတယ်အကြောင်းရင်းဘာဖြစ်လို့လဲเนาะအော်ဒီဗုဒ္ဓကလည်းလူပဲဖြစ်တဲ့အခါမှာလူဆိုတာထိုင်မယ်ထားမယ်အလဲလျောင်းပဲဒီသုံးခုပဲရှိတယ်အဲ့ဒီအခါမှာเนาะဒီပုဂံခေတ္တကလည်းဒီခေတ္တလိုပဲဒီခေတ္တကဘုရားတွေသူတို့မြင်မှုပဲပေါ့เนาะဗုဒ္ဓဘာသာမဟုတ်ပေမဲ့ဘုရားတွေရောက်တဲ့အခါမှာเนาะဒါဘုရားရဲ့ထုလုပ်ပုံကိုเนาะလေ့လာတာဖြစ်တယ်ဘုရားကိုကိုးကွယ်တာမဟုတ်ဘူးเนาะဆိုတာကိုလည်းနားလည်အောင်နော်အချင်းတိုင်းရင်သားလေးတွေကချင်းတိုင်းရင်သားလေးတွေသူတို့ကိုနော်ဘာပြောရပါလဲဆိုတော့နော်အဲသူတို့ရဲ့ဘာသာမှာဆိုလို့ရှိရင်လေနော်ဟုတ်လား Jesus ရဲ့ပုံကိုထူကြတယ်တို့ဗုဒ္ဓဘာသာတွေကလည်းသူ့ရဲ့ဗုဒ္ဓရဲ့ပုံကိုနော်ထူကြတယ်အဲ့လိုထူတဲ့နေရာမှာဟန်ရှိတယ်နော်ဟန်ဆိုတာလက်ဟန်ကိုခြေခံတော့ပေါ့နော်သူ့ရဲ့ style ရှိတယ်နော်ကွဲပြားတယ်နော်အကြောင်းရင်းကဘာဖြစ်လို့လဲစစောပြောတယ်လို့ပဲနော်တော့ဖះကလည်းထိုင်တာလည်းရှိမယ်ရက်တာလည်းရှိမယ်လဲလျောင်းတာလည်းရှိမယ်ဒါဆိုလို့ရှိရင်ဒီခေတ်လည်းဒီသုံးမျိုးပဲเนาะအဲ့တော့ပကံခေတ်ကလေးကအဲ့ဒီဟာကြီးရဲ့ယဉ်ကျေးမှုကိုစိတ်ယူလာပြီးတော့เนาะဒုတွေပါလို့ကြတယ်ဆိုလို့ရှိရင်ပကံခေတ်မှာလေဒီခေတ်ကတို့ပဲတကယ်တော့ဒီခေတ်ကပကံခေတ်ကိုတုတ်တာလေပကံခေတ်ရဲ့အမှုယူဆက်ခံရတယ်အဲ့တော့ပကံခေတ်ကလေးကဖះရဲ့စင်တုကိုเนาะထုလုပ်တဲ့နေရာမှာเนาะတခုတည်းမဟုတ်ဘူးเนาะထိုင်တာနေမဟုတ်ဘူးထရာရဲ့အိတ်တာလူလူပြောတာပေါ့ကွ။အဲဘုရားဆိုတော့ဘာဖြစ်လဲဆိုတော့နော်လာခိုင်တော်မူခံလို့ဒါထည့်လိုက်တာပေါ့နော်။အဲဒါပေမဲ့ကျောင်းသူကျောင်းသားကိုစာသင်တဲ့နေရာမှာဘာသာရေးကိုသင်တာမဟုတ်တဲ့အခါမှာကျောင်းသူကျောင်းသားကိုပညာရက်နဲ့ဘ
八大经的未必要哦，等待也没下下吧。哎呦，太诺木得喊，太得喊不？那太那里呀嘛，那个哥哥来我把皮嘞，那个没有他那些的，另外了路也来喊不？对没？我那个家伙，都个，那真的都得吃，都个你比如，那好了，都个人真正都压力对呀，我都对多嘞，好吧？对呀，好嘞，好嘞，你呀嘛，都也喏来喊啊。半夜那个行业不熟悉，不如喊起的，没得也得喊，大家都读书了，没得也得，没得也比得看嘛，喏，那读也那个，然后了啥现在看嘛了，没得也比得那八的七八的哦，哎，喊大没，哎呀古，喏，哎呀也就不出的了嘛，太内喊也得喊，累了喊都没有出的，那喊木家咯，喏，那个你比咯，喏，都努力嘛嘞，苦逼嘞。你这路的那东阳康的说的那还没的，好比喏，那你这路也三脑破头来，好比喏，他说哎呀，那把路打的住了，都这样我来看嘛，那古喏啦，喏的外边他的，对面边把的说，喏路也喏啦，我话说的个，但那样嘛，那半年的，喏，他说的外木也亲的，但那样嘛，那件喏不熟悉，把路边的，说的都还冷的下的啦，对呀，后面的那个路边的。哎呦，培养也有啥股？培养好的有啥股？培养一路培养的话的，哎，有啥股？谁股呢？慢比的看嘛，培养也内涵啊，挂的。哎，你看嘛，爸爸他骗你不是？培养的股票别看嘛，你培养个把我表里的那风筝股，努力要出他那把的，做那股做累了，今年都得到那十个里，苏三今年十个里，都也有那股路边的十个里过来。哎呦，高明，那。不管去到哪边咯，这个问题，人家阿片喏，都内涵的空隙的，哎，大家都不明白的，好的，那不明白的话，你听，那发达是哪个？那听一下，哎喽，英语有首先，at，喏，还来 touching，喏，你听不出，你听不听他的，搿话你听不，对伐？喏，哎，都得对比的韩国，不明白的，人家说，喏。ထုတ်တယ်ဒါပကံကိယုံယူတည်တဲ့အခါမှာဘူမိဖတာဟံကိုတော့အများဆုံးထုတ်တယ်တော့ခြေတော်ဟံဆိုတော့ကခြေရဲ့ဟံလေးရှိတာပေါ့နော်ခြေဟံဆိုတော့ကကြတော့ခြေကနော်ဟာဘာလဲဆိုတော့ AC နော်တမလင်ခွေနေရဆိုရှင်ကတရားဟောနေတယ်ပေါ့ဒါမှမဟုတ်ရှင်သူကနော်သူတရားထိုင်နေတဲ့ပုံစံဖြစ်တယ်ပေါ့တမလင်ခွေတယ်ဆိုတာကြတယ်တမလင်ခွေတဲ့ပုံစံနော်တခါကျလို့ရှိရင်ခြေတော့ချထားတယ်နှစ်ဖက်စလုံးဒါကြတော့သူတရားမဟောဘဲနဲ့ဘုရားကလည်းလူဝဲဖြစ်တဲ့အခါမှာသူလည်းလူဒီနေတဲ့အတိုင်းပဲဖြစ်တယ်ဆိုထိုင်နေနေရမှာတခါတလေမှာနော်ဟလာသူ့ရဲ့နော်ဟလာအဲဒီနော်ဟလာဘာလဲဆိုတော့နော်အနေအထားအရာကုခန္ဓာကိုနော်ဟလာအဲနော်ဘာလဲဆိုတော့ဖြေလျှော့တဲ့အနေနဲ့နော်သူပုံစံယိုးယိုးနဲ့ခြေတော့ချထိုင်နေဟာလည်းထူးလိရှိကြတယ်ဆိုခြေဟန်နဲ့ဟန်ကိုယ်ရည်ဆိုတာဘာကြောင့်ဆိုတာကိုကြောင်းသားကိုပြောလို့ရတယ်အဲ့တော့ပကံကိရဲ့စဉ်လူတော်များပြောတဲ့နေရာမှာဒီနေ့တဲ့အခါမှာမျက်နာကနာရန်ပေါ်တယ်။မျက်လုံးကတက်စီပေါ်ဖြစ်တယ်။နောက်ပိုင်းနာရန်ပေါ်ရဲ့ဆိုတဲ့ကဖျားကတကယ်တမ်းကျတော့အိန္ဒိယသားလေး။နော်အိန္ဒိယနေပေါ်မှာဝေးတဲ့အိန္ဒိယသားဖြစ်တယ်။အဲ့တော့ဒီထဲတို့ကနော်အာလက်မခံရကြဘူးဗမာပြည်က။ဒါလည်းအဆုံးရောက်တာ။နော်ဒီထဲကတော့လက်ခံတယ်။ဘာလို့လဲဆိုတော့နော်ဟလာဖျားကနော်ဟလာဒီအိန္ဒိယမှာပွင့်တော်မူလို့နော်ကိုမြန်မာနိုင်ငံရောက်လာတဲ့အခါမှာတော့နောက်ပိုင်းကျတော့သူကမြန်မာပုံလုပ်ချင်တာပေါ့နော်အဲ့တော့ဗကန်ကိကသူကဘာလုပ်သွားလဲဆိုတော့ပထမပိုင်းကနော်ဖျားရဲ့ပုံပြန်နှာတန်းပေါ့မျက်လုံးကတက်စီပုံဖြစ်တယ်ဆိုတာအိန္ဒိယစတီရဲ့မျက်လုံးကကျေတယ်ဝိုင်းတယ်နော်သူရဲ့ပုံစံကတက်စီဖြစ်အဲ့ဒီအကြောင်းကြီးကဘာလဲဆိုအစောပိုင်းကနော်ဒီဗုဒ္ဓရဲ့ယုတ်ထုတ်ဒီပဋ္ဌာန်းခေတ်မှာထူတဲ့နေရာမှာ Indianization ဖြစ်တယ်နော်ဆရာကအိန္ဒိယမှာပွင့်နေဆိုတာသူတို့သိတဲ့အခါမှာအိန္ဒိယမှာတဆင့်ပုံသေးတရားမှာတဆင့်ဘုရားဘာသာရောက်လာတဲ့အခါမှာနော်ဒီမြန်မာနိုင်ငံနဲ့မတူတဲ့နော် Indians ရဲ့နော်အသွင်ကသာကိုသူတို့လက်ခံတယ်ဒါကြောင့်မို့လို့နော်မျက်နာကနာတာပေါ်တယ်မျက်လုံးကသစ်စေဖို့ဖြစ်တယ်ဒါကိုကြောင်းကြောင်းသားကိုနော်လက်ခံလာအောင်နော်ဒီခြေလူကပြပေးရတယ်ဒီလိုနော်သူ့ရဲ့ခန္ဓာကိုယ်အပေါ်ပိုင်းကနော်ဖြိုးမောက်တယ်ဆိုတာဖျားမှုကိုဖြိုးပေါက်တာပေါ့ပြောတာပေါ့နော်ဒီကနေ့တော့ဖြည့်တယ်လို့ပြောတာနော်ဆိုတော့
ဒါကတမယံကြီးထဲမှာရှိတဲ့နော်ဖျားတွေပေါ့နော်အဲ့ဒီကောင်မှတကယ်လို့တွေ့ရတယ်နော်တွေ့တဲ့ကောင်မှဘာဖြစ်လဲဆိုတော့ဖျားရဲ့ပုံတွေကနော်ဒါထိုင်နေပုံနော်ဒီချက်ပြောတဲ့နော်ဘူမိဖတာဆိုတာဒါပဲလက်တစ်ဖက်ကနော်ဒီမှာတင်ထားတယ်တစ်ဖက်ကကမ္ဘာမြေကြီးကိုသစ္စာပြုနေတဲ့ဟာနော်အဲ့ဘူမိဖတာဒီပုံစံကြီးထူတာကြားတယ်နော်ကျောင်းသားဘူမိဖတာဆိုတာဘာလဲနော်ဆိုတော့ဒီပုံလေးနဲ့ပြပါလို့ပြောတာနော်ဆော့ဆော့ပြောလို့ဒါထိုင်နေဟာလက်ဟန်မှာတစ်ချက်ပြောပြီးပြီခြေထောက်ခံနေပြောလို့လည်းတမလီခွေးနေတာပေါ့နော် The standing voter image နော်မတည့်ရက်နေတာလေမတည့်ရက်တဲ့ပုံကအာဏာနာထဲမှာရှိတယ်နော်မတည့်ရက်တဲ့အခါမှာနော်သူကဒီမှာလက်မှာဒီချက်ဆော့ဆော့ထွက်လိုက်တဲ့လက်ကူနော်ဒီစက်ကြာကိုဝိုင်းပြထားတယ်ဆိုတာဥပဝါဆိုတာတန်နေရဆိုတာလေတယ်နော်ဒီဘဝကနေပြီးတော့နော်ကောင်းမှုတွေလုပ်လို့ရှိရင်ကောင်းတဲ့နေရာကိုသွားတယ်လို့ပြောတယ်ပေါ့နော်မကောင်းတာလုပ်လို့ရှိရင်တော့မကောင်းတဲ့နေရာကိုခံစားရတယ်နော်အဲ့ဒီလူဘဝတန်တရာပေါ့ဘဝတန်တရာနော်လူသားတွေရဲ့တန်တရာအကြောင်းကိုပေါ်တယ်နေရာအဲ့လက်ကအဲ့ပုံစံကိုထားတယ်မတည့်ရက်တဲ့ဟာလေသူတို့ထူတတ်တယ်ဆိုပြန်နော်အဲ့တော့ဒီချက်ဆော့ဆော့ပြောလိုက်တယ်နော်ဟဲ့လားအဲ့နှာတံပေါ်တယ်ဆိုတာနော်ဒီမှာနှာတံပေါ်တယ်နော်မျက်လုံးကသစ်ဆေးပုံရှိတယ်မျက်အိမ်ကျေတယ်လို့ပြောကြတယ်အိန္ဒိယစီရမျက်လုံးကျေတယ်လေနော်ဝိုင်းဝိုင်းနော်အဲ့ဒါသစ်ဆေးပုံဆိုတာဒီလိုမျိုးလေးနော်ပုံဒီအဲ့ပုံစံလေးပြောတယ်အဲ့တော့ဒီလိုပြနိုင်ရမယ်လို့ပြောတယ်နော်ဒါကတော့တက်ဆုံပြန်ပါလေပါမြင့်ချက်ပါတယ်ဒါကတော့လဲလျောင်းနေပုံလဲလျောင်းနေပုံကပါလဲဆိုတော့ရွှေစံတော်ဖျားပါနော်ပကံမှာရှိတဲ့ရွှေစံတော်ဖျားကပုံအဲ့တော့ဟန်မှာဆော့ဆော့ပြတယ်လို့ထိုင်ခံခါခံနော်ရက်ဟန်ပေါ့ကွပြီးတဲ့အခါမှာလဲလျောင်းနေဟန်ဒါဟုတ်တယ်သူတို့နော်အလားဒုတိယရဲ့နော်ဒီအနေထားပေါ့တို့ဒီသုံးမျိုးအပြင်နော်ဘူးကအများဆုံးဒါပဲလောက်တာဒီထိုင်နေထမထိုင်နေထမယ်မထလို့ရှိရင်အိတ်ရလာအဲ့သုံးမျိုးတိုင်းပဲသူတို့ထူတတ်ပြီဆိုတာဘူးနော်ကြောင်းကြောင်းပေါ့သက်သေနေတယ်ဒီလူတွေပြပါလို့ပြောတာဒါစင်တူဘာအဲ့စင်တူကိုဘာနဲ့ထူတာလဲနော်ကြောင်းတော့မဟုတ်အုတ်နော်အုတ်ဆိုတာကတော့နော်ဒီဟိုပေါ့မြေကြီးကိုပြန်ချစ်ပြီးတော့နော်ထူတာမျိုးပြောတာနော်ဒီကနေ့တော့ကြောက်နေထူတာလေများတယ်စစ်သားကိုလည်းထူကြတယ်ဒါတော့ရုပ်ထုထုလို့ရတဲ့ဟာကိုကြောင်းကြောက်သားကနော်ဒီအဖတ်ဆက်ကနေရောက်တဲ့ကြောင်းသားသိပါပြီနော်ဒါပေမဲ့ဘာကိုမြင်အောင်ပြောရမလဲဆိုရင်ဒီတော့နော်ဟလာအဲသူ့ရဲ့ force chart ပေါ့သူ့ရဲ့ hand ကိုနော်အဲ့ဒီပကံခေလူငယ်တွေနှစ်ထောင်ကျော်ကလေးကနော်မြန်မာနိုင်ငံကနော်အမှုပညာရှင်ကြီးတွေကလုတ်တက်နေပြီဆိုတာနော်ဆရာတို့အဲတက်တည်ပြလို့ရပါတယ်ဒါလေးကတော့အစ်စ်ထည့်ပေးတာပါနော်အဲ့တော့ပကံရဲ့နော်ဟိုကနည်းနည်းလေးပဲနော်စင်တူတို့ရဲ့အကြောင်းပြောပြဆိုရှင်နော်ဆက်ဆော့ပြောလိုက်တဲ့အကြောင်းအရာတွေရေးထားတဲ့အချက်ကလေးတွေပဲဒါပဲ sex move မှာပါတယ်ဒါပေမဲ့ဒီချက်အစ်စ်ထည့်နော်ပြီးတော့ပေးခြင်းကိုပေးချပေးတာဖြစ်တယ်အဲ့ဒီကောင်မှဆော့ဆော့ပြောလိုက်တဲ့ဇီးဒီဒီစောက်တဲ့နေရာမှာအဲတင်းမြင့်တန်းမှာတင်းချင်းတင်လိုက်ပြီတင်းမြင့်တန်းဆိုတာနော်ဆယ်တန်းပြီးတော့ဆက်ဆက်တန်းနော်အဲ့ဒါအဲ့ပကံမပါတော့ဘူးဆိုရှင်ကျောင်းသားမေ့သွားတယ်အဲ့ဒီခါမှာသူကတင်တဲ့အတန်းမှာပါဖြစ်တယ်ဆိုတော့ကျောင်းသားရဲ့ရှင်လေးကိုရောက်သွားတော့ဒါအဲ့တော့မြန်မာနိုင်ငံပကံခေတ်ရဲ့စောက်ခဲ့တဲ့နော်ဖျားဇီးဒီဒီပေါ့နော်အဲ့ဒီဇီးဒီဖျားဒီရဲ့နော်ဒီစောက်လို့ပုံဘယ်လောက်လှခဲ့တယ်လဲနော်အဲ့တော့သူကအမြင့်ဆိုလို့ရှိရင်ဒါသက်ပြီမြို့ဖျားဘယ်နည်းကတိတိသက်ပြီမြို့ကိုမြင်ရတယ်ဆိုတာသူကအစားအမြင့်ကြီးစောက်ထားတယ်ဆိုဒီခေတ်ကနော်ဟလာစောက်ကြီးတွေအမြင့်ကြီးတွေစောက်တာမထူးဆန်းဘူးနော်ဒီကမ္ဘာလုံးမှာအစားအမြင့်ကြီးရှိတယ်ဒါပေမဲ့ပကံကိတ်ဆိုတာငယ်ငယ်လေးပြပောင်းနော်ထောင့်တရားကျပါစိတ်လုံးကတို့ပကံမှာပမာကတိုင်ရင်သားဒီပမာဒီအကုန်လုံးပေါင်းစုပြီးတဲ့အခါမှာဒီပကံဘီကျူတီထောင်တဲ့နေရာမှာဒီလိုနော်ကဘာကနေတော့စိတ်ဝင်စားရတယ်ဒီလိုအဆောက်အဦစောင့်နိုင်တယ်အဲ့ချိန်မှာအနောက်တိုင်းကားတွေလည်းစတုလေးစောင့်တယ်ဒူးတွေလည်းစောင့်နိုင်တယ်ဆိုတော့ဒူးနဲ့ဒူးနဲ့ဒီချင်းချင်းကျူးသွားမှုချင်းအဲ့ချိန်မှာသူ့ရဲ့ကျောင်းသားတွေကိုနော်ကိုယ့်ရဲ့နော်အဲအတိုင်းပြည်ရဲ့နော်လူတွေရဲ့အရှိသွေးတွေနော်စီဖို့တွေပေါ်ထုတ်ပေးရမယ့်စာအုပ်ကြီးဆရာတို့ဆရာမတို့မှာချိန်ပါတယ်ဆရာမတိုင်းမှာချိန်ပါတယ်ဆရာတိုင်းမှာချိန်ပါတယ်ဒါကအဲ့တော့နော်ဟလာအမြင့်ဆိုလို့ရှိရင်တူတာတက်ပြီးနေလို့ပြောပါနော်အဲ့တော့ပထမအမြင့်ဆုံးတာတက်ပြီးတရားဖြစ်တယ်ဒါအမှန်တော့နော်ဒါကဒီပုံကနော်အဲ့ဒီ stakes ပုံထဲမှာမပါပါဘူးနော်
ဒါအိန္ဒိယကနေပြီးတော့เนาะဒီသူရှိရာလာတဲ့ရင်ချင်းမှုမြန်မာနိုင်ငံကရပြီးတော့သူတို့စောက်ထားတယ်ဆိုတော့အိန္ဒိယကเนาะပြန်ပြီးတော့ပေါ်ထုတ်ပြီးတဲ့ဒီနေ့တို့ဒီရဲ့နှစ်ပေါင်းများစွာကတင်နေတဲ့ရည်တည်တွေပေါ့เนาะဒီဖုံဒီသေးတွေအားဒီပေါ့ဖြစ်လာတဲ့စနစ်တွေပေါ့အဲ့ဒီအညစ်အကြေးတွေပေါ့เนาะဟုတ်လားမူလလက်ရာလည်းမထိခိုက်အောင်เนาะဓာတုပေရာစီအဖြစ်အောင်ဆုံးနဲ့တုံးပြီးတော့စီဒီယိုတန့်ရှင်းလုပ်တဲ့အခါမှာပေါ်လာတဲ့ပကံခိကအနန္တဖရာရဲ့နော်ဒါပါလပန်နိုရမာလို့ခေါ်တာပေါ့ပြီးခွင့်ကြီးပေါ့နော်အင်မတန်နော်ဟလာလှပါတယ်အိန္ဒိယမှာတောင်ဒီလိုလက်ရာမကျန်တော့နော်သူတို့ရဲ့လက်ရာတောင်ပဲပျက်စီးတာတွေနော်ရှိတယ်တို့ဒီရဲ့ဒီလက်ရာဘယ်ရောက်လှခဲ့တယ်လဲပေါ့ဆိုတော့အမှုပညာလက်ရာမှာအမှုအန္တနာလို့ပြောတယ်နော်အဲ့တော့အမှုပညာလက်ရာမှာဆိုအန္တနာကိုဘယ်ဖရာမှမမြင်ဘူးလို့ပြောတာပကံရဲ့ဖရာတွေတဲ့ဒုဒမယံเนี่ยဒုဆိုတာသူ့ရဲ့เนาะဟလာ massive ပေါ့เนาะသူ့ရဲ့ဒုတွေကြီးပါတာဒမယံကြီးပါအဲ့တော့ဒုဒမယံဆိုတာအဲ့လောက်ကြီးပါတဲ့ဒုကြီးတဲ့เนาะအဲအစာအုပ်ပေါ့တနည်းအားဖြင့်เนาะဒီကိုဖျားကြီးကိုเนาะဒီခေတ်မှာစောင့်ရင်မထူးဆန်းဘူးလို့ပြောတယ်ဒါပေမဲ့ဖကန်ခေတ်မှာစောက်ခဲ့တာထူးဆန်းတယ်သူတို့ရဲ့စွန့်သူတို့ရဲ့ကျူးဆောင်းသူတို့ရဲ့လုံးလောက်သူတို့ရဲ့စိတ်ဓာတ်နော်သူတို့ဆိုတာဘယင်ကတိဆောက်ပြီမဲ့လောက်လာပြည့်စုံပြီလေအဲ့ကောင်မှာဒီဘယင်ကနော်ဒီဘာသာကိုယုံကြည်သက်ဝင်လို့ဒါကိုဆောက်ပါတယ်လို့ပြောတယ်ဆိုတာတဲ့ဒီချီကတော့ဆက်ဆရာမတွေဘူးပြည့်စုံရဲ့လောက်လာနဲ့ဒါတိဆောက်တယ်ပြည့်စုံမပါရင်ဘာမှမရဘူးဆိုတဲ့သမိုင်းစီလေးကိုကျောင်းသားတွေကိုသမိုင်းသင်္ကန်းစာစင်ပြေးစီချက်အဲ့တော့ဒုတမင်းရဲ့အဲ့တော့ဆောစောကအခန်းနှစ်မှာပါတဲ့ပကံခိရဲ့ဇီဒီပထိုးတွေကိုပြောနေနေတာပါစာလေးအတေတစ်ချေတော့ဒါလေးပါပြောမယ်ဆိုရင်ကျောင်းသားကပကံလေးရောက်ပြည့်တူကပကံကိုတွားခြင်းလိမ့်မယ်အဲ့လောက် ठी နော်လောပါမယ်လို့ပြောတာအဲ့ဒီနေ့နည်းနည်း5မိနစ်လောက်ချိန်ဒီခေတ်ဒါလေးနဲ့နော်ဒီကုန်းချုပ်ပြီးခြင်းလေနော်အဲ့တော့ဒီခေတ်ဒီကုန်းလေးကိုဒါလေးကိုဆရာမတို့ရဲ့အရင်ထဲမှာအမြဲတမ်းထားပါဘာလို့လဲဆိုတော့ဒါဒီချက်ရဲ့နော်အမြင်ကိုပြောထားတာဆောဒီချက်တဲ့ကောင်းတဲ့အမြင်တွေမြင်လို့ရှိရင်ဒီချက်နော်ကောင်းတဲ့သွေးတွေရှိလို့ရှိရင်ဖတ်ဖြစ်ပါအဲ့တော့ဒါပေမဲ့ဒီချက်ပြီးတဲ့နေယူကအချက်ပါဘယ်နှချက်ရှိတယ်ဆိုရှင်ပကံရဲ့ဒီနေရာကိုကျောင်းသားတွေစိုးရင်းနေပြောပြပါအဲ့တော့ပကံဆိုတာဘယ်မှာရှိတယ်ထုတ်ရမယ်ဆိုအေယာဝီမြို့ကမြေပြင်းမြေပြင်းမှာရှိတယ်အဲ့နောက်မှာစိုးစိုးကိုစဉ်းစားစီရမြေပြင်းမြေပြင်းမှာဘာဖြစ်လို့ရှိတာလဲနော်ပြူရီရခိုင်နေမူတွေကမြန်မာနိုင်ငံတည်းကိုနော်အတိပတ်ကုန်ကြီးကဆင်းလာပြီးတော့ဝင်လာတယ်နော်မြန်မာပြည်အမူလအစဒီပဲအပေါ်မှာရှိတာပါအဲ့ဒီကနေဆင်းပြီးတော့နော်ဟလာမွန်ဂိုလီယာကုန်ကြီးကနေပြီးတော့မြစ်ဖြားခံပြီးတော့ဖြစ်တဲ့လူသားမှုတွေတချို့တို့ကအမကုန်မှာဖြစ်ပါတယ်မကူလီယာပါနော်လူသားမျိုးတွေစတဲ့အဲ့ဒီကနေဆင်းသက်လာတဲ့မျိုးတွေဘို့လို့မွန်ဂိုလိုက်ဖြစ်တယ်အဲ့တော့ဘယ်မှာနေခဲ့ကြမလဲဆိုတော့မြန်မာနိုင်ငံရဲ့အထက်ဖက်ဒီမှာတရုတ်နိုင်ငံပြတာတယ်တရုတ်နိုင်ငံရဲ့အထက်ဖက်တရုတ်နိုင်ငံနေမှာပဲပါတာပေါ့နော်အဲ့ဒီမွန်ဂိုလီယာဆိုတဲ့ဘုံကြီးရှိပါအဲ့ဒီကနေပြီးတော့နော်တိဘက်ဆိုတဲ့နယ်ကိုဖြတ်ပြီးတဲ့အခါတူရီယာဖြစ်လာတယ်နော်အဲ့ဒီအခါမှာမြန်မာနိုင်ငံရဲ့နော်လူတွေကဘယ်ကနေအများဆုံးဝင်တယ်ဆိုတော့အထက်ဘက်ကနေဝင်လာများပါတယ်အထက်ဘက်ဆိုတာမြန်မာနိုင်ငံရဲ့မြေပုံဆိုတော့အပေါ်ဘက်ပေါ့ကွနော်အဲ့ဒီအပေါ်ဘက်ကနေပြီးတော့နော်ဝင်လာများပါတယ်အဲ့တော့အဲ့လိုကနေဝင်လာတဲ့အခါမှာနော်ဒီကနေပြီးတော့တဲ့တဲ့ဝင်လာရှိတယ်ဒီဘက်ကပေါက်ဝင်လာရှိတယ်ဒီဘက်ကပေါက်ဝင်လာရှိတယ်ဒီဘက်ကပေါက်ဝင်တယ်ဆိုတာအရှိမရောက်ဖြစ်ပေါ့ဒီဘက်ကဆိုရှင်အနောက်မရောက်ဖြစ်ပေါ့နော်အဲ့တော့မြေပုံနော်ဟလာပြောနည်းလေဆက်ဆံမလုပ်နေသူဆိုပေမဲ့ဒီကျေလိုနိုင်ငံရဲ့ပညာရေးစနစ်အရာနော်ဒီကျေလိုကမြေပုံဖတ်တဲ့နေရာမှာနော်ဘာဖြစ်လဲဆိုလို့ရှိရင်နော်ဒါအရှိအနောက်တောင်ပြောက်ကအများတန်းနော်ဒီကျေလိုပြောပါတယ်ဒီမှာကြည့်တက်မှုကြေကံလေးပါလာပြီးထည့်ပေးထားတာပါနော်အပေါ်မှာ not လို့ရေးထားတယ်နော်ဒါကမြောက်ဖက်ဒါကတံဖက်ဒါကရှိဖက်ဒါကနောက်ဖက်ဖြစ်ပါတယ်နော်ဆိုတဲ့ခါကျတော့နော်တို့ကိုဒီလိုမျိုးပဲဝင်လာကြတယ်အဲ့ခါမှာနော် ARD မြုံမွန်းကိုဖျက်ပြီးတော့နော်ရခိုင်လူမျိုးတွေရခိုင်ဘက်ကိုသွားကြတယ်ဆိုတော့တောင်နှဆိုတာအကာအကွယ်ရတဲ့နေရာလीအဲ့ကြောင့်တို့ကအရင်ရောက်တဲ့သူကအရင် choice လုပ်တာပေါ့နော်အဲ့တော့မွန်နေရာကျတော့ဘာဖြစ်လဲဆိုတော့အောက်ကိုဆက်ဆင်းသွားတယ်တဖြည်းဖြည်းနဲ့နော်ဝင်လာပြီးတဲ့အခါမှာ
เนาะตัวเบติซินตัวเลยสรเมียนมาနိုင်ငံရဲ့เนาะအမိပြအောက်ပိုင်းတည်ဆင်းသွားတာပေါ့เนาะဒီဘက်တည်ဆင်းသွားတာเนาะအဲ့တော့စောစောဝင်နေသူကပြူရဲရခိုင်ရုံကြီးသူကနေရာရသွားတယ်အဲ့ခါမှာနောက်လာတဲ့သူကဘယ်လိုလဲဆိုတော့ဗမာလာတယ်เนาะဗမာစကားပြောမဲ့ဗမာဖြစ်လာမဲ့သူကဒီရက်ပဲဝင်လာတာပဲเนาะဝင်လာတဲ့ခါမှာတော့တန်တဲ့သူတွေကနေရာရှိနေဆိုတော့ဒီနားလေးပဲရတော့เนาะဒီနားလေးကပူပြင်း6တွေ့တယ်မြေပြန်ဖြစ်တယ်အမေပြန်တော့ဘာဖြစ်လို့ရွေးတာလဲဆိုတော့အားလဲချက်ကိုအားသာချက်ကိုရှိတယ်။ဆရာကအဲ့လိုသုံးသပ်ပြတော့မှတစ်ခုကိုသုံးသပ်ပြရင်နောက်တစ်ခါကျတော့ကျောင်းသားကြီးကသူတို့ကိုယ်တိုင်သုံးသပ်တတ်မယ်ပေါ့။နော်။အဲ့တော့တမောဒေတာတွေကအပေါ်လာတော့ခက်ခဲတယ်။ဒါပေမဲ့သူတို့ဆိုရင်လုံခြုံရေးကောင်းတယ်။နော်။တမောတက်ပြီးတော့မှသူတို့ရှိလာရမယ်ဆိုရှင်လူတွေကနော်ရန်သူရဲ့နော်အဲ့ဒီဖြေလမ်းကိုအပေါ်ကနေလည်းဖြေလို့ရတယ်အဲ့ဒါအားပါချက်နော်ဒါပေမဲ့အားနေတဲ့ကကြတော့တောင်ပေါ်ဒေသဆိုတော့ရင်းရှားမှာပေါ့မြင့်တဲ့ဘူးမှာပေါ့နော်ဒီလိုပဲလူဆိုတာအကောင်းဆုံးပြီဒီလိုပဲတွေ့လက်ခံတယ်အဲ့တော့နောက်လာတဲ့ဗမာကြီးကတော့မြေပြန့်တွင်နေမှာလေနေရာရတယ်အဲ့ခါမှာမြေပြန့်တွင်ပြီဆိုတာကအင်အားရီမြင့်ဝန်းမှာရှိတာကြောင့်လို့စိုက်ပျိုးရေးကောင်းပြီနော်ဒီကြောင့်လုံးသုံးလို့ရတယ်ဒါပေမဲ့မြေပြန့်တွင်ဖြစ်တယ်။အဲ့ခါမှာအပေါ်ကနေစီးပြီးတော့လာကြည့်မယ်ဆိုရှင်။ तू ကမြေပြန့်မို့လို့သူ့မှာပုံစံကိုစရာရှိဘူး။ तू ကနော် state level ရဲ့0မှာရှိတာ။ပင်လယ်ရေမဲ့နာဘီရဲ့အထက်0မှာရှိတာ။နောက်ကျတဲ့တောင်ပေါ်ဒေသကြီးဆိုတာ above state level နော်။3000 or 4000 or something like that ။နော်။6000ဆိုရှင်ပြီး8000တောင်အထိမြင့်တာပေါ့။ကျပ်ပြင်းနေတဲ့ဒီလိုပဲပြီး3500စာမင်4000 5000 8000ဒီမြင့်တော့ပေါ့အထင်တောင်လည်းဒီလိုပဲနော်ဒီနည်းလူမြင်ကြတော့0 level ဆိုတာအပြက်အဆောက်အဝေးမဲ့လေဘာဆောင်လမ်းမှမရှိဘူးလေဒါပေမဲ့အတတ်ကြကြတော့ပါလေသူကဒီနည်းဒီရပါနေရတော့စိုက်ယူနိုင်တယ်စီးပွားရေးကောင်းတယ်အဲ့ဒီခါမှာသူကနေပြီးတော့တန်တဲ့နေရာကိုသူကတွားလို့ရတယ်အဲ့ဒီမြေပုံဒီလေအဲ့တော့သူရဲ့အပါကျအားနဲ့ချက်ကိုပြောတတ်ရတယ်เนาะအဲ့တော့ပုဂံဆိုတာ ARV မြို့ဝန်းတွင်ပြန်မှာရှိတယ်เนาะဒါကเนาะဘယ်တော့မှမမေ့ရမယ်အကြောင်းအရာပေါ့နောက်တစ်ခုပထမဦးဆုံးပဋိသေဒိတွေဖြစ်တယ်သစ္စာပြောလိုက်တဲ့ပြူရယ်မူရယ်ရခိုင်ရယ်သူတို့ဒေသမှာသူတို့နေတယ်ဒါပေမဲ့ရခိုင်ကနေဦးဆောင်ပြီးတော့မုံနဲ့ကြံတဲ့ပြူကိုเนาะစုစည်းခဲ့လားမစုစည်းခဲ့ဘူးဒါကြောင့်မလို့သူတို့ကပဒေသေနိုင်ငံမထူတောင်ခဲ့ဘူးဆိုတော့ပကံကတော့เนาะဗမာအများဆုံးနေတယ်အဲ့ချိန်မှာကျန်တဲ့တိုင်းရင်းသားတွေတည်းရှိပါတယ်ဒါပေမဲ့ဗမာအများဆုံးဖြစ်တယ်เนาะအဲ့တော့တချို့တို့ကဗမာကနေပြီးတော့ပထမဦးဆုံးအဲ့ချိန်မှာကချင်လဲလာနေပြီเนาะကချင်ကတော့နောက်ဆုံးမှာပါเนาะရှမ်းလာနေပြီရှမ်းနဲ့ဗမာနေရာမတင်းကျင်းဘူးကြာလာအဲ့တော့မွန်ရယ်ရှမ်းရယ်เนาะအဲ့တော့ကရင်ရယ်เนาะချင်းရယ်เนาะပြီးတဲ့အခါမှာကျန်တဲ့သူတွေနော်အဲ့ဒီဗီဒီယိုစုစည်းပြီးတော့ဟိုကပထမဦးဆုံးညညွတ်တယ်နိုင်ငံတော့နော်အနေနဲ့တီထောင်လိုက်တယ်အဲ့ဒါဟိုပိုင်တဲ့နေမီပုံမှာမူတည်ပြီးတော့အုပ်ချုပ်တဲ့စနစ်မလို့ဗတိတတိစနစ်ဗတိတတိလိုင်းဖြစ်တာဖြစ်တယ်ဒါပေမဲ့ဒီချေတို့က peace education ကိုတွားတဲ့အခါကျတော့ပထမမြန်မာနိုင်ငံတော်လို့ပြောလို့ရှိရင်တိုင်းရင်းသားတွေကလည်းကနော်လူမျိုးကြီးဝါဒဖြစ်တယ်ဆိုလို့ဒီခြေတို့ကပါဖြစ်လိုက်တယ်ဆိုတော့ဒါကပရိသတ်တိလှိုင်းကြောင့်မို့လို့ပရိသတ်တိနိုင်ငံထူထောင်နေလို့ပြောတယ်။ဒါပေမဲ့တကယ်သမိုင်းဖြစ်ရကမဟုတ်တာဆိုဟုတ်တယ်။နော်ဒီခြေအများဆုံးပြောသူတွေပေါ့။နော်အဲ့တော့မွန်ကသာသူပါချန်နဲ့နားတဲ့သူတွေကိုစုစည်းပြောလို့မယ်ဆိုရှင်မွန်နိုင်ငံတော်ဖြစ်မှာခြေတို့နိုင်ငံ။ရှမ်းကသာနော်လူကြီးလေသူလည်းမြန်မာနဲ့မတည်မြင့်ရှိတယ်။သူ့နေရာချင်းရတယ်။အဲ့ဒီနေရာတွေကိုချဲ့ပြီးတော့ကျန်တဲ့နေရာတွေကိုသူကစုပြီးတော့သူတီထောင်မယ်ဆိုလို့ရှိရင်ဒီခြေတို့ရဲ့ပထမဦးဆုံးပဋိသင်္ဌနိုင်ငံကရှမ်းတီထောင်ရင်ရှမ်းနိုင်ငံဖြစ်မှာ။ရခိုင်ထူထောင်ရင်ရခိုင်နိုင်ငံဖြစ်မှာ။အဲ့တော့ဗမာကစပြီးတော့စုစည်းလိုက်တဲ့နိုင်ငံဖြစ်တာကြောင့်နိုင်ငံတော်ကိုအလိုမြင်ပေးတယ်။ဒါပေမဲ့အဲ့ဒါခြားလိုက်တော့ဒီခြေတို့ကကရင်သာချစ်ကြည်ကိုတွားတဲ့အခါမှာဒီခြေတို့ကမဟုတ်လားဦးဆောင်နေဆိုတာဖြစ်မှာကြောင့်ဒီခြေတို့ကဘာသာလုပ်နေလိုက်တဲ့ဆိုတော့ပဒေပတိနိုင်ငံတော်ပြေကြတာဟုတ်တယ်သူကစပြီးတော့ကျန်တဲ့နော်လူမျိုးတွေသွားပြီးတော့နော်သူကနေပြီးတော့အုပ်ချုပ်တဲ့စီမံတဲ့ခံွယ်တွေပဒေပတိနိုင်ငံဒါကပထမဦးဆုံးပဒေပတိနိုင်ငံမြန်မာနိုင်ငံအဲ့တော့ပဒေပတိစနစ်ထုံးစံတိုင်းအင်အားသုံးအုပ်ချုပ်တွေဒါကလည်းအကောင်အဆိုးထည့်ပြော
ပြည်သူ့နိုင်ငံဖြစ်တဲ့အခါမှာသူဘာလုပ်လဲအင်အားသုံးပါလေဘာအင်အားသုံးတာလဲစစ်ရင်ကလူများသုံးနေတာပေါ့အဲ့တော့ဒီနိုင်ငံမှနေမကောင်းဘူးဒီကမ္ဘာလုံးမှာဒီတိုင်းမနိုင်ငံတော်တွေတိစောက်တာဖြစ်တယ်နောက်တစ်ခုပကံရဲ့စီးပွားရေးလူမှုရေးအခြေအနေတရားရေးစောက်တာဆွဆွားပြတ်တော့လူမှုရေးငြိမ်းလို့စီးပွားရေးကောင်းလားမကောင်းလားဆိုတာကတော့ဆွဆွားပြောရဲဘာသာရေးအရာဆိုလူတွေကပုံမစားပဲနေတာဟူတာကြောင့်လို့နော်ဖះစောက်တာထားလိုက်တော့နော်ဘယင်းကသူကတော့ပတ်စံချမ်းသာသူအခွန်ရလို့သူလုပ်ချင်လို့အဲသူနဲ့တူတူမူးမတ်တည်တဲ့လုပ်ပါပေါ့တထေးတကြွဆိုတာလည်းအဲ့ခေတ်ကလေးကရှိတာပဲဒါပေမဲ့တန်တဲ့ပါမပြည်သူတွေကပေါ့ဖះမစောက်ခဲ့စောက်ခဲ့အဲ့ဒါကြောင့်ဖြစ်လို့ပဲသူရဲ့ယုံကြည်မှုတွေကသူစောက်တာဖြစ်တယ်နောက်တစ်ခုပြောနိုင်တာပုဂံကစာပေပေါ်ပြီးယူခေတ်ကလေးကအိန္ဒိယကလာတဲ့နော်အိန္ဒိယရဲ့လက်ရေးစောက်ကိုနော်တုတ်ပွားပြီးတဲ့အခါမှာပြူကသူ့ကိုယ်တိုင်အင်ဗန်လုပ်လိုက်တာကြောင့်မလို့ပြူရဲ့အုံးနော်ဟလာအဲပါလဲဆိုအယ်ဖာဘက်ရှိတယ်တော့ငုံငါလေအိန္ဒိယကလာတဲ့စာပူယူတယ်ဗမာကကြတော့ဒီနော်ပုဂံမှာသူနော်မြို့တော်တည်ထောင်ပြီးတော့သူ့ရဲ့နော်အဲရင်းချင်းမှုကိုသူမြင့်အောင်လုပ်တဲ့အခါကြတော့သူကစာဖို့နော်အိန္ဒိယရှိရာလေးယူတယ်မွန်ရှိကလည်းယူပါတယ်အဲ့ဒီဟာကကိုယ်ကိုပေါင်းပြီးတော့သူ့ရဲ့ကိုယ်ပိုင်ခံထွင်တယ်ဒါလက်ခံရတယ်နော်အဲ့တော့ဗမာကကိုယ်ထွင်တယ်လို့မပြောဘူးဒီချက်ကတမိုင်းဆရာဖြစ်ပြီဘာလို့လဲဆိုတော့အိန္ဒိယလာတဲ့ပုံစံကိုသူယူတယ်နော်ပြီးတဲ့အခါမှာပြူကသူ့ထက်အရင်စာထွင်ထားတယ်သူ့ရှိရာစာလည်းပုံစံနဲ့သူယူတယ်နောက်နောက်တစ်ခုမြန်မာသူ့ထက်ဆိုပြီးတော့စာပြင်ချင်းချင်းထွန်းကားတာဖြစ်တယ်မရှိရစာလည်းသူယူအဲ့တုံးကိုဖောင်းပြီးတော့မှသူကမြန်မာစာပမာစာလုပ်တယ်အဲ့တော့စာပေပေါ်နေတယ်အဲ့တော့လူမျိုးတစ်ခုဘယ်လောက်ရှိနေလဲဆိုတော့ဒီခြေတို့ကစာပေနဲ့ခြေတို့ကတိုင်းနေစာပေကိုယ်တိုင်ထွင်နိုင်တဲ့လူမျိုးကရင်းချင်းမှုအဆင့်မှာမြင့်သွားတယ်နောက်တစ်ခုပုဂံရဲ့ပြီးသူကအမှုပညာအဆင့်ကဏ္ဍနော်မြန်မာနိုင်ငံမှာပုဂံကိုမှီတဲ့ပြီးသူကအမှုပညာအဆင့်တန်းဘယ်သူမှမရှိဒီကနေ့အထိမရှိဘူးလို့ပြောတယ်ကတိထားတဲ့အချက်အဲ့ဒီအချက်ကလေးကိုကျောင်းသူကျောင်းသားတွေရဲ့စိတ်ထဲကိုသင်ပေးရပါမယ်။နောက်တစ်ခုပုဂံမှာကိုယ်ကိုယုံကြည်စွာရောနေတယ်။ဘုရားဘာသာဖျားတွေတည်ခဲ့ပြီလေ။အဲ့ဒီဖျားတွေထဲမှာဒီဟိန္ဒူရဲ့နတ်ဖျားပုံစံဟိန္ဒူရဲ့ဘယူအစတွေပါတဲ့နော်။အဲ့ဒီပလင်ပုံလို့ကြာပုံလို့နော်။ဒါမျိုးတွေကလည်းရောထွေးနေတာကြောင့်လို့နော်။သူကအိန္ဒိယမှာဟိန္ဒူဘာသာအရင်ပေါ်ပဲ။ပြီးတော့မှဘုရားဘာသာပေါ်မှာဆိုတော့နော်။မြန်မာနိုင်ငံကဟိန္ဒူကုန်တွေနဲ့ဆက်ဆံလို့ရှိရင်ဟိန္ဒူရဲ့အယူအဆတွေကိုလက်ခံတယ်။ပြီးတော့ဟိုမှာနော်ဗုဒ္ဓဘာသာပေါ်တဲ့အခါမှာဗုဒ္ဓဘာသာရဲ့နော်ဟလာကုန်တွေလာတဲ့အခါမှာတစ်ခုစလုံးလာတဲ့အခါမှာသူကတစ်ခုစလုံးပုံပွင့်။အဲဒါကြောင့်မို့လို့ပုံပွင့်မှုကရောဒီ။နောက်တစ်ခုပုဂံခေတ်မှာပရိသတ်ချင်းအာဏာပြန်ဆင်မှုရှိပါတယ်။နော်ပုဂံကဗမာကနေဦးဆောင်ပြီးတော့နေပေမဲ့အဲ့ဒီချင်းရှိတဲ့ပြည်ရင်လက်ထက်မှာဆိုရင်တော့သူစစောကသူနဲ့နော်အနုနီတို့မအကျန်းဒီနဲ့သူပိတ်ပိုက်ထားတဲ့သူတွေပေါ့သူကနေပြီးတော့ညှိချက်ပြီးတော့သူ့ရဲ့ဩစာပေးအောင်လုပ်ခဲ့တဲ့သူပေါ့အဲ့ဒီပြည်ထောင်တွေကပဋိပက္ခတယ်ဆိုတော့နော်သူအင်အားကောင်းတဲ့အချိန်မှာတော့ညှိနေတာပေါ့သူအင်အားမကောင်းဆိုရင်ဘာလုပ်တော့မလဲသူ့ရဲ့အင်အားစမ်းဖို့ဆိုတော့သူကလည်းပရိသတ်တွေဟိုဘက်ကလည်းပရိသတ်တွေအဲ့ဒီခါမှာအင်အားပြန်ဆက်မှုတွေရှိတယ်ဘယ်ကနေညှိချက်နေပါလဲလို့သူချေလို့သိစရာမလိုပရိသတ်စနစ်ဘူးလို့ပရိသတ်ချင်းအာဏာပြန်ဆိုင်မှုရှိတယ်။နောက်တစ်ခုဒီချက်ပြောချင်တဲ့အဲ့ဒီသုံးချက်ကဟိုအရေးကြီးပါတယ်။အဲ့တော့ပုဂံဆိုတာကမြန်မာတိုင်းရင်းသားတွေကတိစောက်ခဲ့တဲ့မြန်မာနော်အဲရင်းချင်းမှုမဟုတ်ပါဘူးနော်။ပုဂံဆိုတာကမြန်မာနိုင်ငံမှာမွေးဖွားတဲ့မြန်မာနိုင်ငံသားတိုင်းနဲ့သက်ဆိုင်တယ်။အဲ့တော့ပုဂံက2019ခုနှစ်မှာနော် World Heritage ကဘာယူခြင်းမျိုးမျိုးအနည်းအနည်းနဲ့သတ်မှတ်ခဲ့တာ။ကဘာအမွေနဲ့သတ်မှတ်ဖို့ဆိုတာအချက်တည်းနော်18 18ချက်လောက်လိုပါလေ။အရေးကြီးတာလေးပြောပြရမယ်။ဒီအများကြီးကြာနေရမယ်။နှစ်ထောင်ချီပြီးတော့နောက်တစ်ခုနော်လူလုတ်တဲ့ man made ဖြစ်ရတယ်။သဘာဝကိုပြီးတာလေးရှိပါလေနော်။သဘာဝကိုနော်ထိမ့်သိမ့်ထားတဲ့သဘာဝနော်ဒါသက်နော်ဒီဂျင်းအမွေနဲ့သတ်မှတ်တဲ့နေရာမှာတတော်ဒီသက်နော်ဒီကဘာယူတီဘူလူလုတ်တဲ့ဥစ္စာကိုလုတ်တဲ့နေရာမှာဆွဆွာပြောနိုင်တယ်နော်အဲပုဂံကိုတတ်မှတ်မယ်ဆိုရှင်ရင်ပုဂံကိုသူတို့ကလာပြီးတော့ပုဂံကနေပြီးတော့ပေးဖျားကိုဘယ်လိုစောက်ခဲ့ပါလဲဆိုတော့ပုံလေးနဲ့သူတို့ရဲ့နော်ဒီကောက်ဒေးတင်းနေတဲ့အကုန်လုံး
ပို့ပြီးတော့မှကျေပါလို့ပါလေဆိုရှင်เนาะတင်ရတာဖြစ်ပါတယ်တင်နိုင်ပါရပါเนาะအချိန်ချင်းသူတို့ရဲ့စစ်ဆေးမှုခံရပါတယ်เนาะဟုတ်လားအဲခုနှစ်ချိန်ရှစ်ချိန်တော့စစ်ဆေးပြီးတော့မှဇကာတင်အဆင့်ပါတယ်ဇကာတင်အဆင့်မှာမှတချို့ကဘဝနိုင်ငံတွေကဝိုင်းပြီးတော့ဒါကိုပညာရှိတွေကနေလာသေးတယ်ကြိုက်သလားမကြိုက်သလားဟုတ်သလားမဟုတ်သလားဆိုတာနေလာပြီးတော့မှနောက်ဆုံးကြတော့မှဒါကကပ္ပအမွေကြီးဖြစ်တယ်ကပ္ပအမွေနှစ်ဆိုတဲ့အတိတ်ပဲကเนาะဒီပကံဆိုတာကမြန်မာနဲ့နေဆိုင်တာပုံပြီးတဲ့ကပ္ပကပါတီတီတီမျိုးကိုဝိုင်းထိန်ပြီးနေဆိုတဲ့အတိတ်ပဲဝိုင်းထိန်ရမယ်ဆိုတဲ့အတိတ်ပဲဆိုတော့ပကံဆိုတာကမြန်မာနိုင်ငံကပမာဒီတွေမကောက်ဘူးတချင်တရားကြင်ချင်းเนาะမွေရခိုင်ရှမ်းเนาะမြန်မာမှာမွေးဖွားတဲ့ဒီမြေကလွေးလို့တချင်မှာသွားစရာမရှိဘူးလို့ပြောပြီးသားဒီမြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသားတွေအပေါင်းကမ္ဘာ့နိုင်ငံသားတွေကပါထိမ့်သိမ်းစောက်ရှောက်မှုတွေသတ်မှတ်လိုက်တာဖြစ်တယ်။အဲ့တော့ကမ္ဘာ့နိုင်ငံသားတွေကတော့ထိမ့်သိမ်းစောက်ရှောက်တယ်အများအားဖြင့်နော်သူတို့ကနော်နိုင်ငံကြီးသားပီတာသွားတဲ့အခါမှာအမှန်မချဘူးနော်ဓာတ်ပုံမြိုက်ဘူးပေါ့နော်ဓာတ်ပုံရိုက်တယ်ဆိုတော့ရိုက်လို့ရတဲ့နေရာရိုက်လို့ရပါတယ်နော်အဲဒီ flash တောင်းမှုလို့နော်ဒီဟိုးတစ်ထောင်ပေါင်းများစွာကဒီ CD နော်တက်ရောက်ပြီးတော့เนาะဒီပါလဲဆိုလို့ရှိရင်ပြည့်စည်နိုင်တာဖြစ်တယ်ဒါကြောင့်မလို့เนาะမရရအောင်ဆိုပြီးရရเนาะအဲ့ပြီးတဲ့အခါမှာအစာဦးကိုဘယ်လိုထိန်းသိမ်းနေရပေါ့เนาะဆိုတဲ့ခါကျတော့အဲ့တော့ကမ္ဘာနိုင်ငံသားတွေကတော့ဘယ်လိုလုပ်မလဲဆိုရှင်မြန်မာနိုင်ငံသားတွေကပကံဝင်ရောက်တဲ့အခါအမိုက်ကိုတွေ့ကြရဖြစ်တာပုံတွေကိုလုံလိုက်တာထုံနေရာမှာဘယ်သူနဲ့ဘယ်သူနဲ့ရောက်ခဲ့တယ်ဘယ်သူတို့ရဲ့အဖွဲ့သွားသွားတယ်ဒီလိုကြီးတွေကြီးကြတာဒါတွေကပါလဲဆိုတော့ရှင်ချင်းအမွေမျိုးကိုဖျက်ဆီးတာဖြစ်တယ်အင်မတန်ရုပ်ဆိုးအကြီးတန်းတဲ့အဖြစ်ဖြစ်တယ်အဲ့တော့ဆရာမတို့ကကျောင်းသူကျောင်းသားကိုဆရာဆိုတာကဒါတွေမလုပ်အောင်လုပ်တွေ့နော်ဒီပကံဒါတွေနဲ့တချို့ကဒီကုန်းချုပ်ပြီးကြတယ်နော်ဆိုတော့နော်ဒါဒီကတော့ဒီချေရဲ့ဒီကုန်းချုပ်ကတည်းနော်ဒါဒီကလည်းဆရာမတို့ရဲ့ဘဝတစ်ဆောင်လုံးပါနော်ဒါပကံနဲ့ပတ်သက်ပြီးတော့ဆရာမတို့နိုင်ငံသားတော်ကိုဖြစ်ဖြစ်ကိုယ့်ရဲ့ကျောင်းသူကျောင်းသားကိုအရင်ရင်းနဲ့ရအောင်ပြောပြတဲ့အခါမှာနော်နိုင်ငံသားကလည်းနော်နိုင်ငံသားကနော်ကပ္ပကလူတွေကမြန်မာနိုင်ငံကိုဘာကြောင့်လာကြနေလဲဆိုရှင်ပကံကိုလာကြနေတာဖြစ်ပါတယ်အဲ့တော့နိုင်ငံသားတွေကတော့ပကံကိုဘယ်လိုတင်စားလဲဆိုတော့ပကံ is the open library လို့ပြောဖွင့်ထားတဲ့စာကြည့်တတ်ခြင်းတဲ့ရေးစရာတွေမကုန်ဘူးလေ့လာစရာတွေမကုန်ဘူးဆိုတော့သူများဒီကပ္ပကတော့ဒီလောက်နော်တန်ဖိုးထားနေတဲ့ပကံကိုနော်မြန်မာရဲ့နိုင်ငံတော်အနေနဲ့တင်မပုတ်ပါဘူးနော်ပကံဆိုတာမြန်မာနိုင်ငံသားတိုင်းနဲ့သက်ဆိုင်တဲ့ရည်ချင်းအမျိုးမျိုးတို့တမိုင်းမှာကျင်းပြဖြစ်ပါတယ်။နော်ဆိုတော့ဒီနေ့တော့အဲဒီလောက်ပဲဒီချေရလိုက်ပါမယ်။နော်လက်ပြန်ကြတော့မှဒီချေလို့နော်မန္တလေးရည်ချင်းပြဆက်သွားကြတယ်။နော်